ဒီကဏီမရဏသနာခံမှာထင်းထင်းနဲ့ကံကမ္မနမိတ်ဂတိနမိတ်တို့ဟာလမ်းစပ်ဖြစ်တယ်နော်လမ်းစပ်ဖြစ်တဲ့အချိန်ကကြတော့ယောဂီသူတော်ကောင်းကဒီဘုံဝင်မနောအကြည့်ကိုစိုက်လိုက်လို့ကံကမ္မနမိတ်ဂတိနမိတ်တမျိုးမျိုးထင်းပြီဆိုရင်တော့ထိုနမိတ်ကိုအခြေခံပြီးတော့ကံကိုတဆင့်တက်ပြီးတော့ရှာဖွေရမှာဖြစ်တယ်တဏှာဖြင့်အဝိဇ္ဇာရဏဥပါဒံသင်္ခါရကံဒီကိုရှာဖွေရမှာဖြစ်တယ်ဘယ်လိုရှားဖွေမလဲဒီအပိုင်းလေးကတော့နည်းနည်းလေးပုံစံလေးတစ်ခုတော့ထုတ်ပြောမှသဘောပေါက်လိမ့်မယ်နေတူးတယ်နော်ယောဂီတူပေါ့နော်သူကဒီပရမအတိတ်ကိုလှမ်းပြီးတော့မရဏသနကကိုစိုက်လိုက်တဲ့အချိန်ခါကျတော့သူ့ရဲ့ဘဝကလူဘဝမဟုတ်ဘဲနတ်ဘဝဖြစ်နေတယ်ကောင်းမှုကုသိုလ်ကံကဗာနမိတ်ထင်နေတယ်လို့လှမ်းကြည့်လိုက်တဲ့အချိန်ခါကျတော့ယဟန်တော်တပါးကိုရှ िख ိုးဟုတ်ပြုနေတဲ့နမိတ်ကံနမိတ်ထင်းနေတယ်ယဟန်တော်တပါးကိုရှ िख ိုးဟုတ်ပြုပြီးတော့သူကဗတ်စုတောင်းတယ်လို့မေးတော့သာသနာဒယကဖြစ်ရင်သူကဆုတောင်းခဲ့သာသနာဒယကလို့အတိမှားနေတဲ့သဘောကပါလေအဝိဇ္ဇာအဲ့တော့သာသနာဒယကဖြစ်ဆုတောင်းခဲ့တဲ့အချိန်ခါကျတော့ဒီအဝိဇ္ဇာကတော့ခြံရံထပြီးဒီသာသနာဒယကဘဝကိုတွေ့တက်တက်မနေတဲ့သဘောလေးကတဏှာစိတ်ကပြီးဆွဲနေတဲ့သဘောလေးကဥပါဒံဒီအဝိဇ္ဇာတဏဥပါဒံခြံရံပြီးတော့ရဟန်းတော်တစ်ပါးကိုသူကရှ िख ိုးဟုပြုတယ်အဲ့လိုရှ िख ိုးပြုတဲ့အချိန်ခါမှာယောဂီကဒီကဖန်ဆိုင်လိုက်တဲ့အချိန်ခါမှာတော့ရဟန်းတော်တစ်ပါးကိုရှ िख ိုးဝုပြုနေတဲ့အာယုံကံနမိတ်သာထင်နေတယ်ထင်နေတဲ့အချိန်ခါကျတော့ဒီအဝိဇ္ဇာတဏဥပါဒံသင်္ခါရကံကိုဘယ်ပုံဘယ်ဘက်ဗဏီလာအဖြစ်တဆင့်တက်ပြီးရှာဖွေရမလဲလို့မေးရင်တော့အဲ့ဒီရှ िख ိုးနေတဲ့ပုံကိုပြောင်းပြီးတော့ဓလေးဖန်ဆိုင်ပါဆိုင်လိုက်တဲ့အချိန်ခါမှာကလအမှုံလေးတွေအလုံးဖြစ်သွားမယ်။တို့ယုတ်ကလအမှုံလေးတွေကိုဓာတ်ခွဲ၆ဌာန42ခုဓာတ်တာဓာတ်ခွဲ။အထူးသဖြင့်ဟရိယဝုဒ္ဓကိုမိအောင်ဖမ်း။ယုတ်တွေကိုခြုံငုံဓာတ်ခွဲပြီးတဲ့အချိန်ခါမှာဟရိယဝုဒ္ဓကိုဥစားပြီးရွေးချယ်လိုက်ရင်ဟရိယဝုဒ္ဓကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့အရှင်ဘဝင်မနောအကြည်တက်ကိုသွားဖမ်းလို့မိမယ်။မိတဲ့အချိန်ခါမှာတို့ဘဝင်မနောအကြည်တက်ကိုရှေ့တွန်းနောက်ဆုတ်ပြီးကြည့်။ဘာဖြစ်လို့လဲ။ဝိတိစိတ်တွေဟာဒီဘဝင်မနောအကြည့်ရဲ့နှစ်ခုကြားမှာသာလျင်ဖြစ်နေတာဖြစ်တော့ဘဝင်မနောအကြည့်ကိုရှေ့တော့ကြည့်လိုက်နောက်ဖက်ဒေကဏိပဲဆုပ်ကြည့်လိုက်မဒေကင်ရှေ့ပဲလှမ်းကြည့်လိုက်အဲ့ဒီလိုကြည့်လိုက်တဲ့အခါသုံးဖို့ဒါကတော့နမိတ်ရှားဖွေတဲ့အပိုင်းပေါ့အခုဒီအဝိဇ္ဇာရဏဥပါဒံရှားဖွေတဲ့အပိုင်းမှာလည်းခုနကရှေ့ခုဟုတ်ပြုနေတဲ့အချိန်ခါမှာရှိတဲ့ဘဝင်မနောအကြည့်ကိုရှေ့တော့ကြည့်လိုက်နောက်ဆုပ်ကြည့်လိုက်ရှင်မခုတ်ခင်အချိန်ရှေ့ခုနေတဲ့အချိန်ရှေ့ခုပြီးတဲ့အချိန်အဲ့ဒီအချိန်ကလေးတွေကိုရှေ့တော့နောက်ဆုပ်ပြီးတော့ကြည့်လိုက်ရင်ဘာစုတောင်းနေတယ်ပေါ်လာတယ်အဲ့ဒီမှာသူကတော့သာသနာဒယကဖြစ်ရင်သူကစုတောင်းခဲ့အဲ့တော့သာသနာဒယကလို့အတိမှားနေတဲ့သဘောကအဝိဇ္ဇာသာသနာဒယကဘဝကိုတွေ့တန်တက်မဲ့တဲ့သဘောကတဏှာသာသနာဒယကဘဝကိုစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့ယဟန်တော်တစ်ပါးကိုရှင်းခိုးတယ်ရှင်းခိုးပူဇော်ရဲ့ကတော့တဲ့ကုသိုလ်ကံလေးပဲနော်စိတ်စိတ်တိတ်34လုံးရှိတယ်ပြန်ပြီးဆန်းစစ်ကြည့်လိုက်တော့နော်အဝိဇ္ဇာတဏဥပါဒံမှာစိတ်စိတ်တိတ်20လောဘဒိဋ္ဌိအုပ်စုဖြစ်တယ်ရှင်ခိုးဝိပုနေတဲ့ရှင်ခိုးကတော့နေတဲ့ကုသိုလ်စိတ်စေရဏအုပ်စုကိုလှမ်းကြည့်လိုက်34လုံးသရပညာအုပ်စုလို့ဒီဌာနမှာတော့အမည်ပေးထားပါတယ်နော်အညာသမန်းလို့ခေါ်ဆိုအပ်တဲ့နှစ်ဘက်ရစိတ်တိတ်က73လုံးသောဘနာတရဏစိတ်တိတ်19လုံးကံကံရဲ့အကျိုးကိုတက်သည့်နားလည်နေတဲ့ပညာရှင်တွေစရိတ်တိတ်တလုံးကာမတက္ကရာသမာဓိတိပဲ။ပေါင်းလိုက်တော့စရိတ်တိတ်က33အသိစိတ်တလုံးနဲ့ဆိုတော့34လုံးရှိတယ်။ထို34လုံးသောစိတ်စရိတ်တိတ်တွေကိုအဝိဇ္ဇာရဏဥပါဒံအုပ်စုတွေကိုသူတို့ကအနိစ္စတရားဖြစ်ခြင်းကြောင့်ဥပါထိပင်တတန်းစီတည်နေတဲ့ဒီပိုင်းတဲ့ထက်ပျက်စီးပြီးသွားကြတယ်။ပြတ်သွားပြီမဲ့လို့နောက်တစ်ချိန်ခါမှာအခါအခွင့်သိရင်အကျိုးကိုဖြစ်စေနိုင်တဲ့စွန့်အင်ကမ္မတ္တိလေးကိုယုံနာအစင်မှာမြှုပ်နှံပြီးမှသာသူကချုပ်ပြတ်သွားတယ်။အဲ့ဒီကမ္မတ္တိစွန့်အင်လေးကတော့ကံလို့ခေါ်ပါတယ်။ဒီကံကိုရှာဖွေတဲ့အပိုင်းမှာတော့ခုနကသင်္ခါရနဲ့ပုကပ်ပြီးရှာဖွေရပါတယ်။သင်္ခါရ134လုံးမရဏတဏဇောတိုင်အောင်ဒီကံကတစ်ခါပြန်ပြီးပေါ်နေတတ်တယ်။ပေါ်နေတဲ့အချိန်ကကျတော့မရဏတဏဇောအခါမှာပေါ်နေတဲ့ဒီအာယုံပေါ့ခုနကရှ िख ိုးနေတဲ့အာယုံရှ िख ိုးဟုတ်ပြုနေတဲ့ပုံမှာပြောင်းပြီးတော့ဓာလိဘဆိုင်လို့ယုံနာခွဲတဲ့အချိန်ခါမှာထိုသင်္ခါရကံဒီကမ
မနောဒရဝဇ္ဇောခုနှစ်ကြိမ်အနေနဲ့ရေပုံရအဖြစ်ဖြစ်တတ်ပါတယ်တရားယုံကြတာလည်းရှိတယ်မကြတော့လည်းရှိတယ်ပရမတ်ဖြစ်တဲ့ကာမအာယုံကိုယူခဲ့မယ်ဆိုရင်တော့တရားယုံကြပါတယ်ပညာတင်ကိုအာယုံယူရင်တော့တရားယုံမကြတတ်တဲ့သဘောရှိတယ်အဲ့တော့ဒီမနောဒရဝိသိဇောစိတ်တွေကကျင်းဖာမြတ်စွာဘုရင်ချပြီးတော့ဖြစ်တတ်ပါတယ်ဖြစ်တတ်တော့ဒီသင်္ခါရတို့ရဲ့ကျင်းဖာမြတ်စွာဖြစ်ပြီးတဲ
ကျောင်းကျိုးဆက်တယ်ဆိုတာကတော့ပရမဘ్రహ్మချင်းသာကျောင်းကျိုးဆက်တယ်ပြညာနဲ့ဘ్రహ్మ ကျောင်းကျိုးဆက်လို့မရပါဘူးဒါကြောင့် ဟောဘက်က သင်္ခါရကံလို့ခေါ်ဆိုအပ်တဲ့ကမ္မတ္တတိဇွန်အင်းတွေကိုတွေ့တဲ့အချိန်ခါမှာဒီဘက်က ပရိသန္တိကာလရည်ကြီးမှရှိတဲ့ယုတ်တွေနဲ့ဟောဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဆက်ဆက်ကြည့် ကိုယ်က ဟောဘက်ဆွဲပြီးတက္ကະနှစ်ယောက်ကိုဆွဲစီပိတ်တယ်လို့ဆွဲစီတဲ့ပုံစံမျိုးတော့မဟုတ်ဘူး ကြည့်လိုက်ဒီဘက်ကြည့်လိုက်ထက်ခါထက်ခါကြည့်ရတယ်ကြည့်လိုက်လို့ရှိရင်ဒီကံကြောင့်ဖြစ်မယ်ဆိုရင်ဒီယုတ်တိဟာတဖွာဖွာဖြစ်နေတာကိုယောဂီသူတော်ကောင်းကမြင်နိုင်တယ်တောတော့ဒီနေရာမှာနားလဲလွယ်အောင်တော့ယောဂီတော်တော်ခမ်းမြောက်ကိုသင်ပေးတဲ့စနေကလေးတစ်ခုကတော့ယောဂီသည်ဒီဘိုင်းမှာစိတ္တဇယုတ်တိကိုစနေတဲ့ကြသင်္စိတ္တထားပြီးဖြစ်တယ် စိတ္တဇယုတ်ကိုစနေတဲ့ကြရှုတာပြီးဖြစ်နေတဲ့ဒီယောဂီအဖို့ဘဝင်မနောအကြည့်ကိုစိတ်ဆက်ပြီးတော့လက်ညှိုးလေးတစ်ချောင်းတော့ကိုယ်လိုက်ဆန်းလိုက်လှုပ်ခြင်းလှုပ်ကြည့်လိုက်ရင်ကိုယ်ကျင်တဲ့စိတ်ဆန့်ကျင်တဲ့စိတ်တွေကြောင့်စိတ္တဇယုတ်တွေတဘောဘာဖြစ်နေသလိုစိတ်ကအကြောင်းတရားစိတ္တဇယုတ်တွေကအကျိုးတရားစိတ်ကြောင့်စိတ္တဇယုတ်တွေတဘောဘာဖြစ်တာကိုမြင်ရသလိုပဲဒီမှာဒီကံလ
ဆက်ဆက်မှုရှိတာကိုတွေ့မယ်။စိတ်နဲ့စိတ္တရုပ်တွေဟာကြောင်းကျိုးဆက်သဘောအရာဆက်ဆက်မှုရှိသလိုကံနဲ့ဒီပရိသန္ဓေကမ္မဇရုပ်တွေဟာလည်းကြောင်းကျိုးဆက်သဘောအရာဆက်ဆက်မှုရှိမရှိကိုတော့သေသေးချာချာဆန်းစစ်ကြည့်ဒီခါမှာယောဂီကတွေ့နိုင်ပါတယ်နော်။အကယ်၍ကြောင်းကျိုးဆက်ဆက်မှုမရှိရင်တော့နောက်ကံတစ်ခုထပ်ပြီးတော့ရှာဖွေရပါတယ်နော်။ဒီလိုဆိုရင်မရဏာဒနအချိန်ခါမှာထင်းတဲ့ကံကအကျိုးမပေးလို့နောက်ထပ်ကံတစ်ခုရှာဖွေရရသလားဆိုတော့ဒီလိုတော့မဟုတ်ပါဘူး။တခါတည်းရန်တချို့ယောဂီတွေမှာဒီကဏ္ဍကာလမှာကံတွေကအလုရဲ့လာပြီးထင်းနေတတ်တယ်။ကံတွေကအလုရဲ့ထင်းတဲ့အချိန်ခါမှာနှမျိုးသုံးမျိုးပြိုင်တူလွလွမရှိမနှောင့်လာပြီးထင်းနေတတ်တယ်။အဲဒီလိုထင်းတဲ့အချိန်ခါမှာဒီကယောဂီပုဂ္ဂိုလ်ကမိမိရဲ့အတိတ်မရဏာဒနအခါကိုလှမ်းဆက်လိုက်တဲ့အချိန်ခါမှာတခါတည်းမရဏတဏ္ဍဇောရဲ့နောက်ဆုံးမရဏတဏ္ဍဇောယူထားတဲ့အာယုံမဟုတ်ပဲမရဏတဏ္ဍဇောမတိုင်းမီကအာယုံတွေကိုလှမ်းဆက်မိတာလေရှိချင်းရှိတတ်တယ်။အဲဒါကြောင့်နည်းနည်းလေးသိကြအောင်တော့ဒီအပိုင်းမှာကျေဖန်များစွာထပ်ခါထပ်ခါဆန်းစစ်ဖို့တော့လိုတယ်။ဘာဖြစ်လို့လဲအကျိုးပေးမဲ့ကံဒီဒီအလူအရဲ့အကျိုးပေးတတ်တဲ့သဘောရှိတယ်နော်။အဲဒီတော့ဒီနေရာမှာဒီယောဂီတရောကောင်းကဒီပရမတ်အတိတ်နတ်တ်ဘဝမှာသူကတခြားကံဒီအထုတ်ထားတာမရှိဘူးလားလို့တတိယချက်ပြန်ပြီးဆန်းစစ်ခိုင်းလိုက်တဲ့အချိန်ခါကျတော့အာနာပါနကသူကအထုတ်ခဲ့တယ်ဒါပေမဲ့အာနာပါနနဲ့တမာတိထူထောင်တော်လဲဇန်အထိတော့မဆိုင်ခဲ့ဘူးဇန်အထိမဆိုင်ပေနဲ့ဒီအာနာပါနတမာတိကိုအခြေခံပြီးတော့ယုတ်ကလတေကိုသူကရှုလို့ရတယ်ယုတ်ကလတက်ခွဲလို့ရတယ်နန္တရားတွေကိုလည်းပရမတ်သူစိုက်တည်တိုင်အောင်နံကလကလေးတွေတက်ခွဲပြီးတော့သူကသိသိနိုင်တဲ့အဆင့်အထိတော့ရောက်ခဲ့တယ်နော်ဒါကသူ့ရဲ့ပထမအတိတ်မှာထူထောင်ထားတဲ့အမျိုးစည်တွေပဲဝိဇ္ဇာမျိုးစည်ကောင်းနေပဲစရဏဒါပြည့်နဲ့ဒီဝိဇ္ဇာမျိုးစည်ကောင်းတဲ့ခုနကယဟန်တော်တစ်ပါးကိုရှေကုဟူပြုခြင်းဆိုတဲ့စရဏမျိုးစည်ကောင်းဒီနှစ်ခုမှသူကဝိဇ္ဇာမျိုးစည်ကအကျိုးမပေးဘူးစရဏမျိုးစည်ကပဲလာပြီးတော့အကျိုးပေးနေတယ်အဲ့ဒီပုံစံအတိုင်းယောဂီတို့ကောင်းကလည်းမိမိရဲ့မရဏတဏ္ဍအချိန်ခါမှာထင်လာတဲ့ဒီနမိတ်ကိုအခြေခံပြီးတော့အဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံဒီကိုပြန်ပြီးရှာဖွေရမှာဖြစ်ပါတယ်။အဲဒီလိုရှာဖွေလိုက်လို့ဒီကံနဲ့ဒီကံမဇ္ဇယုတ်ရဲ့ကြောင်းကျိုးဆက်နွယ်နေမှုကိုကိုယ်တိုင်မျက်မှောက်ထွင်းဖောက်သိပြီးရှုလို့ရပြီဆိုရင်တော့အဲဒီအချိန်ခါကျတော့မှ
ဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားသတိဖြင့်ဒီလိုသိသိရမှာဖြစ်တယ်။ဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤအဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတဏှာကအကြောင်းတရားရူပခန္ဓာကအကျိုးတရားဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဥပါဒံကအကြောင်းတရားရူပခန္ဓာကအကျိုးတရားသင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်သင်္ခါရကအကြောင်းတရားရူပခန္ဓာကအကျိုးတရားကံဖြစ်ခြင်းကြောင့်ယုတ်ဖြစ်ကံကအကြောင်းတရားရူပခန္ဓာကအကျိုးတရားသတိဖြင့်ဒီလိုအကြောင်းအကျိုးဆက်နွယ်ပြီးတော့သိသိရပါတယ်နော်ဒါကကမ္မဇယုတ်နဲ့ဆက်သွယ်ပုံပဲစေတဇယုတ်ကြတော့ဒါကသူကပစ္စုပန်အကြောင်းဖြစ်သွားပြီစိတ်ဖြစ်ခြင်းကြောင့်စေတဇယုတ်ဖြစ်စိတ်ကအကြောင်းတရားစေတဇယုတ်ကအကျိုးတရားဥဒ္ဓဖြစ်ခြင်းကြောင့်ဥဒ္ဓဇယုတ်တွေဖြစ်ပုံကယုတ်ကသိသိတတ်ထားပြီးဖြစ်တဲ့အတွက်ဒီဘက်မှာနော်ဥဒ္ဓဖြစ်ခြင်းကြောင့်ဥဒ္ဓဇယုတ်ဖြစ်ဥဒ္ဓကအကြောင်းတရားဥဒ္ဓဇယုတ်ကအကျိုးတရားအာဟာရဖြစ်ခြင်းကြောင့်အာဟာရဇယုတ်ဖြစ်အာဟာရကအကြောင်းတရားအာဟာရဇယုတ်ကအကျိုးတရားလို့ဒီလိုသိသိရတယ်။အဲ့ဒီသိသိတဲ့အပိုင်းမှာအတိတ်ကဝိဇ္ဇာတနာဥပါဒသင်္ခါရကံတွေကိုလှမ်းပြီးရှားဖွေတဲ့အပိုင်းကတော့နမရူပပရိစ္ဆေဒဉာဏ်ပိုင်းနဲ့ဆိုင်ပါတယ်။ထိုဝိဇ္ဇာတနာဥပါဒသင်္ခါရကံတွေကိုအခြေခံ၍သို့မဟုတ်ထိုဝိဇ္ဇာတနာဥပါဒသင်္ခါရကံတွေကြောင့်ပရိသန္ဓေမှာတည်ရှိတဲ့ကလယေခြေခိုက်မှာတည်ရှိနေတဲ့ယုတ်ဒီနန္ဒီထိရှားဖြစ်ပုံဘဝတရားမှာဝိပယုတ်နန္ဒီထိရှားဖြစ်ပုံတွေကိုကြောင်းကျွန်းဆက်နွယ်ကြည့်လိုက်လို့ကြောင်းကျွန်းဆက်လို့ရတဲ့သဘောအကြောင်းတရားအကျိုးတရားလို့သိသိနိုင်တဲ့သဘောကတော့ပစ္စယပရိကညံပိုင်းနဲ့ဆိုင်တယ်။ဒါကြောင့်ဒီနမရူပပရိစေတညံနဲ့ပစ္စယပရိကညံနှစ်ပါးသည်တစ်ခုနဲ့တစ်ခုအပြန်အလှန်ကျေစုပြုနေတဲ့ညံတွေဖြစ်ပါတယ်။နမရူပပရိစေတညံကိုမရခဲ့ရင်ပစ္စယပရိကညံရဖို့မလွယ်ဘူး။တနည်းအားဖြင့်တော့အတိတ်ကအဝိဇ္ဇာတနာဥပါဒံအုပ်စုဆိုတာကိုဒီယောဂီသူတော်ကောင်းခုနကပြောခဲ့တဲ့ဥပမာထုတ်ပြတဲ့ယောဂီသူတော်ကောင်းကြည့်လိုက်အဝိဇ္ဇာတနာဥပါဒံအုပ်စုမှာလောဘဒိဋ္ဌိအုပ်စုမနောဒရဝဇန်စစ်စစ်လေးစနေလုံးရှိတယ်ဇောက30နဲ့ဇောမှာလောဘဒိဋ္ဌိအုပ်စုအလုံး20ရှိတယ်သင်္ခါရကံအုပ်စုကြတော့မနောဒရဝဇန်မှာစစ်စစ်လေးစနေလုံးဇောမှာ30နဲ့4လုံးရှိတယ်အဲ့ဒီစစ်စစ်လေးတွေကနံခန္ဓာ4ပါးမိယဝဋ္ထုယုတ်တွေကရူပခန္ဓာပေါင်းလိုက်တော့ခန္ဓာ5ပါးပဲအတိတ်ခန္ဓာ၅ပါးဒီတက်ကအစိတ်အပိုင်းတစ်ခုဖြစ်တယ်အတိတ်ယုံနာပဲအဲ့ဒီအတိတ်ယုံနာလို့ခေါ်ဆိုရတဲ့အတိတ်ခန္ဓာ၅ပါးကိုလှမ်းမသိသိတတ်တဲ့ယောဂီကဒီအတိတ်ခန္ဓာ၅ပါးနဲ့ပြိဿုပံခန္ဓာ၅ပါးတို့ကြောင်းကျုံဆက်နွယ်မှုသဘောလို့ခေါ်တဲ့ပြိဿပရိကဉာဏ်ကိုတဆင့်တက်ပြီးသိသိဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်အတိတ်ခန္ဓာဒီပြိဿပရိကဉာဏ်ရရှိရသည့်အတိတ်ခန္ဓာ၅ပါးကိုရှုဖို့မလိုဘူးလားလိုအပ်နေတယ်နော်ဒီချက်ကိုယ်ဉာဏ်မှထွန်းဖောက်သိကျင်နေဆိုရင်တော့ရှိရတော့မယ်။သူများအပြောနဲ့လွမ်းကျင်နေဆိုရင်တော့မရှိပဲနေဖို့ပဲရှိတယ်။အာတက္ကကံကြောင့်ဖြစ်တယ်မှတ်ထား။ယုံကြည်လား။အာယုံပါတယ်။ဒါသူများအပြောနဲ့မှတ်လိုက်တယ်။သူများပြောနဲ့ယုံလိုက်တယ်။ဟုတ်တယ်မလား။ကိုယ်ဉာဏ်မျက်မှောက်ထွန်းဖောက်သိတဲ့အစင်တော့မဟုတ်ဘူး။ဒါပြင်းနဲ့ဒီယောဂီကနည်းနည်းလေးထူးကြပါတယ်နော်။ထူးကြတယ်ဆိုတာကတော့သူကဒီဘဝမှာတော့လက်ရှိသူကမွတ်စလင်ပဲ။မူဇလင်ဘဝကနေပြီးတော့သူကဗုဒ္ဓဘာသာကိုပြောင်းလာတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ဒီပိုင်းလေးရောက်အောင်တော့သူကတော်တော်လေးတွန်းယူပါတယ်နော်ဒုတိယအတိတ်ကိုသူအစက်ခိုင်းလိုက်တဲ့အချိန်ခါကျတော့သူကကလအမျိုးသမီးလေးဖြစ်နေပြန်တယ်ဟုတ်ဘဝရင်းဟာနည်းနည်းတန်းကိုလေးတွေကပါလာတယ်နော်ဒီကလအမျိုးသမီးဘဝမှာသူကဘာလုပ်တယ်ဆိုတော့ရုပ်ဘောတော်တဆုမှာသူကပန်းလှူတယ်ပန်းလှူတဲ့ကုသိုလ်စေရနာအုပ်စုတွေကိုသူကပြုစုပြုထောင်ခဲ့ပြန်တယ်ယုတ်လူပြုစုပြုထောင်းတဲ့အချိန်ခါမှာသူကဘာစိတ်တွေရှိလဲဘာစုတောင်းလဲလို့လှမ်းအစိုက်ခင်းလိုက်တော့ဘာစုမှမတောင်းပါဘူး။ဒါပေမဲ့နတ်သားဘဝကိုတော့စိတ်ကညှုတ်ကန်းဆိုင်နေတယ်လို့ဒီလိုစိတ်ထဲမှာတွေ့ရတယ်။စုတောင်းတာကလိုရင်းတော့မဟုတ်ဘူး။စိတ်ထဲမှာညှုတ်ကန်းဆိုင်နေတဲ့သဘောကလိုရင်းဖြစ်နေတယ်။နတ်သားလို့အတိမားနေတဲ့သဘောကအဝိဇ္ဇာ။ထို့နတ်သားဘဝကိုတွေ့တတ်တတ်မဲ့တဲ့သဘောကတဏှာ။စိတ်ကပြီးဆွဲနေတဲ့သဘောကဥပါဒံ။ဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့ယုတ်ဘောတော်တဆူမှာပန်းလှူခြင်းဆိုတဲ့ကုသိုလ်စေရနာအုပ်စုကုသိုလ်သင်္ခါရတရားတွေကိုပြုစုပြုထောင်တယ်စေစရတိ34လုံးအဝိဇ္ဇာရဏဥပါဒံအုပ်စုကအလုံး20ပဲနော်ထို့ကုသိုလ်သင်္ခါရစေရနာတရားတွေကစေရနာအုပ်စုတွေကလည်းအနိစ္စတရားတွေဖြစ်ခြင်းကြောင့်ဖြစ်ပြီးတဲ့နဲ့ထို့ယုတ်နာအစင်မှာပဲပြတ်သွားတယ်ဒါပေမဲ့ထို့ယုတ်နာအစင်မှာနောက်တစ်ချိန်မိမိမျှော်လင့်တောင့်တနေတဲ့နတ်သားဘဝကိုနတ္တဘဝအတိဟုသောခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွန့်အင်ကမ္မတ္တိလေးကိုယုံနာအစဉ်မှာမြှုပ်နှံပြီးမှသာလျှင်သူကချုပ်ပြတ်သွားတယ်။အဲ့ဒီစွန့်အင်ကမ္မတ္တိလေးကကံပေါင်းလိုက်တော့
Waiza, then now Uba Dan Karaga, and John Gago, Song Dore, Song Dore, and Duke Brahma and Dima, Dum Yolin, don't need another wago. Yashi get bare. Tavine, Daddy Adego Pambi is a calate, Daddy Adija Duga, a poji di option. Tipoji got Balo Nidrello, me, you know. Tipemal, a poji di chin. A poji di Bamalo Jale, you know. Do a poji got Balo Lesser, Dore Mare, huh? Any daughter, my dog, Anabana, Antonin, and Tavin Zamiavia, any bomber. Yona Nigula Duga, Shura, Matuya, Tavin, Diganigala Maro. Dugo Lavido, Dorema, Buzu, Lodjuin, need it. Amuse the million to Usin. A chat, amuse, Buzu, Lodjuin, Naja, amuse the million, let's eat it. A chat, amuse the million, wine beetle, pima, tiny jack. Do the Ganigala, Yabi. သူကလာပြီးပြည်စုလုံးကျွနေတယ်ဒီအမျိုးသမီးလေးတွေကငိုယုံနေတယ်အဲ့ဒီလိုငိုယုံနေတဲ့အဲ့အတွက်ဒီအမျိုးသမီးလေးတွေအပေါ်မှာစိတ်အာယုံကအနည်းငယ်တော့ပြီးတော့ကြာရောက်နေတယ်ဒီအာယုံကဘောင်ကုဒရာလေးတစ်ခုဖြစ်သွားတယ်ဘယ်လိုဘောင်ကုဒရာဖြစ်သွားလဲဆိုတော့ဒေဂာနိကာလမှာစိတ်ဆိုတာကအာသိပ်ပြောနေပြီအတင်းသဖြင့်မရဏာဌာနအချိန်ခါကအပြောနေပြီစိတ်ဓာတ်တွေကအပြောနေတဲ့အချိန်ခါကြတော့ဘောလာ
ပြောနေတဲ့ပုဂ္ဂိုလ်တယောက်ကနောက်ဆုံးသိချေကုန်လက်ပန်းကြလာပြီဆိုလို့ရှိရင်ခွေးတွေကောင်ပုတ်ပဲဖြစ်ခြင်းဖြစ်ပါစေဘာကိုပဲမဆိုတွေးတာကိုတော့ဖမ်းပြီးတော့ဆုတ်ခံရတော့အဲ့ဒီပုံစံအတိုင်းမှာမရဏတနာအချိန်ကာလမှာဒေဂာနိကာလဆက်ဆက်မှာစိတ်တက်တွေကသိပြောနိုင်ပြီဖြစ်လာတော့သိပြောနေတဲ့အတွက်ထင်လာတဲ့အာယုံကိုလှမ်းပြီးဖမ်းဆုတ်တတ်တဲ့သဘောရှိရင်ချင်းကမှာသူဒေဂာနိက
ဒုတိယအတိတ်ရောက်တော့အဲ့ဒီကံကအကျိုးပေးလိုက်တာသူကမြို့သမီးဘွားကူးသွားတာပဲနော်ဒါပြင်းနဲ့အဲ့ဒီဘယ်ကံကအကျိုးပေးတယ်လဲလို့လှမ်းပြီးစိုက်လိုက်တဲ့အချိန်ကမှအဲ့ဒီတော့တဲ့မှာအာနာပါနအထုံနေတဲ့ကံလေးကပဲအကျိုးပေးပါတယ်ဦးဇင်းတို့ဒီကာမဝဆရတမာတိတွေပေါ့ရူပဝဆရတမာတိရူပဝဆရဇန်တွေကတော့ရူပဘုံကိုအကျိုးပေးမယ်အရူပဇန်တွေကအရူပဘုံကိုအကျိုးပေးမယ်မှန်တယ်အဲ့ဒီဇန်မဆိုင်ခင်ပေါ့ပရိကမ္မတမာတိဥပဆရတမာတိခေါ်တဲ့ဒီတမာတိတွေရှိတယ်အဲ့ဒီသမာဓိတွေလည်းမဟာကုသိုလ်ဇောစိတ်အစဉ်တွေဖြစ်ပါတယ်။သူတို့ဟာလည်းအကြောင်းအခါအခွင့်သိခင်ဘဝတစ်ခုကိုဖြစ်စေနိုင်တဲ့စွမ်းအားရှိကြပါတယ်။ဒါကြောင့်အာနာပါနအထုတော်လည်းသူကဇံမရတဲ့အစဉ်မှာတည်ရှိနေတဲ့အတွက်ဇံမရတဲ့သူ့ရဲ့အာနာပါနဘာဝနာကုသိုလ်ဇောစိတ်တွေကသူ့လိုလဲတောင့်တနေတဲ့အမျိုးသမီးဘဝကိုတော့ပို့ပေးနိုင်တဲ့စွမ်းအားလေးရှိနေတယ်။ဒါကြောင့်စိတ်ကလေးတွေကြီးသားဒီစိတ်တွေတကယ်ဘဝတစ်ခုကိုဖန်ဆင်းပေးနေတယ်တကယ်ဖန်ဆင်းရှင်မဖြစ်ဘူးလားဖြစ်နေတယ်တို့တော့တဏှိအဖြစ်တော့ကံကတော့ဖန်ဆင်းရှင်ပဲအဓိကတော့ဒါပြင်းနဲ့ဒီကံကိုပြုစုပြုထောင်ပေးလိုက်တာကကံအရာတည်တော့အောင်ဘုရုကဖန်ဆင်းပေးလိုက်လေစိတ်ကဖန်တီးပေးတာဒီစိတ်ကလေးပြောင်းလဲသွားတာနဲ့ဘဝတစ်ခုပြောင်းလဲသွားတယ်နော်နောက်တစ်ခုကြည့်တို့ရဲ့အနာဂတ်ကိုသူကလှမ်းပြီးဥစဉ်ကအစိုက်ခိုင်းကြည့်ပါတယ်အတိတ်ကိုတော့သူ့မှာဝိဇ္ဇာမျိုးစင်စရဏမျိုးစင်လေးတွေတွေ့ခဲ့ပြီးဖြစ်ရင်တော့အတိတ်ကိုနှစ်ခုသုံးခုလောက်ရှုပြီးဥစဉ်ကသူ့ကိုအနာဂတ်ဘက်ကိုတားဆူပြီးတော့လှုပ်ပေးပါတယ်နော်ဒီတော့ဒီအတိတ်မှာအကြောင်းတရားနဲ့အကျိုးတရားသိသိပြီးပြီဆိုရင်တော့မိမိကိုရှုနိုင်တာကဒီယောဂီအဖို့ဆိုလို့ရှိရင်တော့အတိတ်အကြောင်းကသုံးဘွားလောက်ပဲသူကရှုနိုင်ပါတယ်အတိတ်သန္တရာခရီးဆိုတာကအလွန်ရှည်လျားသည့်အတွက်ယောဂီသူတော်ကောင်းတဦးအဖို့မိမိရဲ့အတိတ်ဘဝတွေကိုကိုးစင်အောင်ရှုဖို့ဆိုတာကတော့လွယ်ပါမလားမလွယ်ဘူးအဲဒါအတိတ်မှာဘဝနှစ်ခုသုံးခုစသည်ဖြင့်အကြောင်းတရားအကျိုးတရားတွေကိုသိသိပြီးတဲ့အချိန်ခါမှာမသိသိလိုက်နိုင်တဲ့ထိုးထိုးအတိတ်ဘဝတွေကိုဟာလဲလှမ်းမြော်ပြီးတော့မှန်းဆပြီးတော့ထုံနီး၎င်းပဲလို့အဲ့ဒီခါကျတော့မှသိသိရတယ်အတိတ်ကိုလုံးလုံးမရှုဘဲနဲ့သို့မဟုတ်ကြောင်းကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေကိုလုံးလုံးမသိဘဲနဲ့တော့ထုံနီး၎င်းလှမ်းလို့မရဘူးနော်အတိတ်ဘိုင်းကိုအဲ့လောက်နဲ့ရပ်ပြီးတော့သူ့ရဲ့အနာဂတ်ဘိုင်းကိုလှမ်းပြီးရှုရပြန်တယ်။ဘာဖြစ်လို့ဒီအနာဂတ်ကိုရှုနေတယ်လဲ။ဘာဖြစ်လို့ဒီအတိတ်ကိုရှုနေတယ်လဲဆိုတာနဲ့ပတ်သက်လို့ပြဿနာတွေကတော့တော်တော်လေးတော့ရှုပ်ထွေးကြပါတယ်နော်။ယသောဖြစ်သည်ဒီပြိဿသမုပ္ပါတရားကိုဟောတဲ့အပိုင်းမှာဖြစ်စဉ်နဲ့ချုပ်စဉ်နှစ်ခုလုံးကိုဟောတယ်
ဝိဇ္ဇာဖြစ်စရာတင်္ခါရတင်္ခါရဖြစ်စရာဝိညာဏံစသည်ဖြင့်ဝိဇ္ဇာဖြစ်ခြင်းကြောင့်တင်္ခါရဖြစ်တင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်စသည်ဖြင့်ဖြစ်စဉ်ကိုလည်းဟောတယ်ဝိဇ္ဇာယတေဝအတ္တေတဝိရာဂនិရောဓတင်္ခါရនិရောဓောစသည်ဖြင့်အဝိဇ္ဇာရဲ့အကျွမ်းမဲ့ချုပ်ခြင်းကြောင့်တင်္ခါရအကျွမ်းမဲ့ချုပ်ငိမ့်ပုံစသည်ဖြင့်ချုပ်စဉ်ကိုလည်းဟောပေးတယ်ယောဂိတ္တရောကောင်းကထို့ဖြစ်စဉ်ချုပ်စဉ်နှစ်ခုလုံးကိုမြင်အောင်ရှုရမယ်အပိုင်းရှိတယ်ဘာကြောင့်လဲတတိပဌံပါဠိတော်လေးကိုပြန်ကြည့်ပါဟိုဒီနေ့ကရွတ်ခတ်ပြီးပြီသမုဒိယဓမ္မတုပါတိဝါကာယဓမ္မေဝိဟရတိဝယဓမ္မတုပါတိဝါကာယဓမ္မေဝိဟရတိသမုဒိယဝယဓမ္မတုပါတိဝါကာယဓမ္မေဝိဟရတိကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဓမ္မတုပါတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမ္မအထထရှုလေရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌ဝယဓမ္မတုပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမ္မအထထရှုလေရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ဒီလိုဘုရားဟောထားတယ်ဝယဓမ္မတုပါတိကဘာပြောတာလဲချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမ္မအထထရှုတယ်ဆိုတော့ဘယ်လိုရှုတာလဲလို့မြင်တော့အဝိဇ္ဇာနိရောဓရူပနိရောဓောတဏှာနိရောဓရူပနိရောဓောကမ္မနိရောဓရူပနိရောဓောအာဟာရနိရောဓရူပနိရောဓောဝိပရိနာမလက္ခဏံဆိုပြီးတော့ဒီလိုပရိသတ်မိတာမဲ့ပရိတော်ကြီးမှာ၅ချက်ဟောထားပါတယ်နော်ဝယညာ၅ပါးပဲအဝိဇ္ဇာချုပ်ခြင်းကြောင့်ရောချုပ်ဤတဏှာချုပ်ခြင်းကြောင့်ရောချုပ်ဤဥပါဒံချုပ်ခြင်းကြောင့်ရောချုပ်ဤသင်္ခါရချုပ်ခြင်းကြောင့်ရောချုပ်ဤကံချုပ်ခြင်းကြောင့်ရောချုပ်ဤကမ္မဇယုတ်တော်ဤချုပ်ခြင်းသဘောဆိုပြီးဒီလိုမြင်အောင်ရှုဖို့ဟောထားတယ်ချုပ်ပြီကဲဘယ်လိုချုပ်တာလဲလို့မြင်တော့အတေသဝိရာကနိရောဓအကျွဲ့အကြံမရှိကုံစင်အောင်ချုပ်တယ်ချုပ်နည်းနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်နည်းအနုဘာဒအနိရောဓသဘောပဲဥပါဒအနိရောဓမဟုတ်ဘူးနောတဖံပြန်ဖြစ်မဲ့ချုပ်နည်းကိုတော့ဥပါဒအနိရောဓလို့ခေါ်တယ်နောတဖံပြန်မဖြစ်သောချုပ်ခြင်းဖြင့်ချုပ်ငိမ့်မှုကိုတော့အနုဘာဒအနိရောဓလို့ခေါ်တယ်ထို့အနုဘာဒအနိရောဓသဘောအဖြစ်ချုပ်တယ်ဆိုတာကအဝိဇ္ဇာဟာနောတဖံလုံးလုံးဘယ်တော့မှပြန်မဖြစ်တဲ့ချုပ်ခြင်းဖြင့်ချုပ်သွားတယ်ဆိုတော့ဘယ်ခါမှချုပ်မလဲနည်းနည်းလေးခေါင်းအေးထားစဉ်းစားကြည့်တယ်နော်ဒါပြင်းနဲ့ဝိသုဒ္ဓိမေမဟာဒီကာဒုတိယတွဲသမိဏ421မှာအတိအကျဖွင့်ထားပါတယ်အဝိဇ္ဇာနိရောဓရူပနိရောဓောတိအကမက္ခဉာဏိနအဝိဇ္ဇာယအနုဘာဒနိရောဓတောအနာဂတတရူပတအနုဘာဒနိရောဓောဟောတိပိစယဘာဝေအဘာဝတောအဝိဇ္ဇာနိရောဓရူပနိရောဓောတိအဝိဇ္ဇာချုပ်ခြင်းကြောင့်ရုတ်ချုပ်ဤဟူသည်ကားအကမက္ခဉာဏိနအမြတ်ဆုံးအရဟတမေဉာဏ်ဖြင့်အဝိဇ္ဇာယအဝိဇ္ဇာဤအနုဘာဒနိရောဓတောနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းကြောင့်အနာဂတတရူပတအနာဂတ်ဖြစ်တဲ့ယုတ်တရားဤအနုဘာဒနိရောဓောနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်ငြိမ်းခြင်းသည်ဟောတိဖြစ်ပေါ်၍လာ၏ပစ္စယဘာဝေအကြောင်းတရားဤထင်ရှားမရှိခြင်းကြောင့်အဘာဝတောအကျိုးတရားဤထင်ရှားမဖြစ်တော့ခြင်းကြောင့်သည်ဒီလိုအကြောင်းပြထားတယ်နောတခြင်းအရတ္တမေရတဲ့အချိန်ခါမှာသောအရတ္တမေညာကကိရိတာဟူသည်မြတ်ကိုအကျွမ်းကြံမရှိကုံစင်အောင်ပယ်တတ်မှဖြစ်တယ်။အဲ့ဒီပယ်တတ်ခံရမဲ့ကိရိတာတွေထဲမှာအဝိဇ္ဇာတဏှဥပါဒဏ်ဤလဲပါနေတယ်။အဲ့ဒီအဝိဇ္ဇာတဏှဥပါဒဏ်သင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေကနောက်တစ်ဖန်မဖြစ်တော့ချုပ်ချင်းဖြင့်ဒီအရတ္တမေညာရတဲ့အချိန်ခါမှာချုပ်မယ်။အရတ္တမေညာရတဲ့အချိန်ခါမှာနောက်တစ်ဖန်မဖြစ်တော့ချုပ်ချင်းဖြင့်ဒီအဝိဇ္ဇာတဏှဥပါဒဏ်တို့ချုပ်ငိမ့်သွားတဲ့အတွက်အနာဂတ်ဖြစ်တဲ့ယုတ်တရားတွေဟာလေနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်သွားတယ်။နောတဖံဘယ်တော့မှပြန်မဖြစ်သောချုပ်ခြင်းဖြင့်ချုပ်တယ်ဆိုတော့ဘယ်ခါမှချုပ်မလဲ။ပရိနိဗ္ဗာန်သုတိရောက်မှချုပ်မယ်နော်။ဒီတော့ဒီကကြီးတွေနည်းနည်းစဉ်းစားကြည့်စမ်း။ခုကိုယ်ကလည်းယဟန္တာမဖြစ်သေးဘူးအရဟတမက်ကလည်းမရသေးဘူး။ပရိနိဗ္ဗာန်ကလည်းမဆန်သေးဘူး။အဲ့တော့အရဟတမက်လည်းမရသေးဘူးပရိနိဗ္ဗာန်လည်းမဆန်သေးဘူးဆိုရင်ထိုအရဟတမက်ရတဲ့အချိန်ရမယ်အချိန်ပရိနိဗ္ဗာန်စံမဲ့အချိန်ဒီခုအချိန်ကနေလှမ်းမြှောက်ပြီးကြည့်လိုက်ရင်အနာဂတ်လို့မပြောနိုင်ဘူးလားပြောနိုင်တယ်နော်ဘယ်အနာဂတ်လဲလို့မေးလို့ဒီဘဝမှာယဟန္တာဖြစ်မဲ့ပုဂ္ဂိုလ်များတော့ဒီဘဝအနာဂတ်ပေါ့နော်နောင်ဘဝတစ်ခုခုနောင်အနာဂတ်ဘဝတစ်ခုခုမှာယဟန္တာဖြစ်မဲ့ပုဂ္ဂိုလ်မှန်ခဲ့ရင်တော့နောင်ဘဝတစ်ခုခုပေါ့နောင်အနာဂတ်ဘဝတစ်ခုပဲအဲ့ဒီအနာဂတ်ယဟန္တာဖြစ်တဲ့အချိန်အရတ္တမေရတဲ့အချိန်ခါမှာအဝိဇ္ဇာတွေကနောက်တစ်ဖန်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်သွားတဲ့အတွက်ပြိဋိနိဗ္ဗာန်သုတိရောက်တဲ့အချိန်ခါမှာ
Prenibana, so dear, no by my yodi, nanny, and none of her mafia, chojin, chongin mongo, me on slant shubu, a dwell, piercing, you are of ito. Did the liberam balido, did Rama? We are the man do but the so be the dilu hot her, telegram yaga, digam yaga, shintare. Shintare, a dwell, did the liberam jins in the Naga go sure and jins in them popula. Only there. The dividends who the boyago that you need a lunga with it, they never sure of Hopul or Dilubioni Jalo Zinga Shinaba, no? Boga Lorenz, it am Hopa would add a deeper go bowling on Shinaba. The dividends in Emma Goga Piacini, the Muria de Banuba diga, a dig and Naga sugar di Bavare. Where the Manuba diga and Naga sugar, the dip. Naga a Jondia Baga Jura. A joe yo nanny baga jee and a day naga bizoba a golum bada dumuya weari, no? A dega yo nanny a piemu biamu, bizoba yo nanny a piemu biamu, a naga yo nanny a piemu biamu, alo, a gombabare, daga canani roda baga jee. Gubio niragara, a jondia baga jibi biora, a jondia pijinja, a jodia pibo, a jondia chojinja, a jodia chobo, so that busy ada uriavia and dadana pangani biora. Canada, Uriavia, Dadana, Cana, Avian, Pibia, Shuri, a banger, a dinaga, Bisoba, Galaduma, a golum, sign. Aido, a Jodia, the Tinshavi, a Jodia Tinshav, Pibos, a bama, Bisoba, Lagonaga, Yuzu, Beauton, need it. A wizard in Ubanda, Tinkara, Gani, Machula, she need it. Gonaga, Yogi, go, Gila, and Duga. But a man, Naga, go, Langi, like a Chinkajara, Duga, Nadave, Hodamula. Veganga, a job with Lesrago, do ye, Divo, and Naga, Maranadana, Chinkama, Panami, Tim Lesrago, Mifia can be sight be as you can later, Chinkama. You bought a good news in Shiko, whoop you, Ne Dick Ganga, a jubin. You bought a good news in Shiko, whoop you, the good of Serena Dinkara, Gandigo, Ba, Udi, Jenna, Bizu, Buton, Nidrello, Division, second letter, Sudo, Madame, Tavine, Singa, Navago, Signor, Papillo di Navago, do a senior. Nisa yabe bawa ka na. Adega bawa dekuma ni ke bule swen tu bawa ko biang biang biro. Si nyok gan sian mu ha. Zawana dva nanda ji bo. Bimi dara mini na. Dada ban daya ga ji be. Nabi chau ta jai de bong dua lu. Ya nai ne. Dabi ne di. Sado mahari namin lo ya lo jue bawa pide. Di zano zawana dva nanda bawa ko duga si ga. Nyok gan ji de di bawa ko maya nai mula. Ya dua re na. Any both and name. Duga di Nabuago, Papillo di Sumare, di Namindiri, a low jupiter, di Zona, the Nadavago, Jokanja, and the main, any woman, Duga, Jimfamias or Takataga, Puke Buddha. Jimfamias and Takataga, Divago, Puke Buddha, and any wago, Duga, sing you gain shiny, eh? Pit. Good Yanadi, the guy eating why did Jibo. Whom you remember, daddy, daddy, they gone away. The end of being Eddie Biamla, Pebiam. Good day, Oliver. ကိုပြန်ပါပဲသူများအိမ်သွားတက်လို့လဲမဖြစ်ဘူးပေါ့ဒီပုံစံအတိုင်းပဲဟုတ်တယ်မလားကိုနေခဲ့တဲ့နေရာဟောင်းလေးကိုပဲကိုပြန်ပြီးမတွေ့တာဘူးလားတွေ့တာတဲ့သဘောရှိတယ်ဘယ်မျိုးဘယ်ရွာပဲရောက်ရောက်ဟုတ်တယ်မလားကိုရဲ့မွေးရမြေလေးကိုတော့ပြန်ပြီးချေမနှင်းညင်ဘူးလားနှင်းညင်တာပဲဒီဆန္ဒလေးတွေပဲနော်ကဲအဲ့ဒီမှာနတ်လို့အတိမှနေတဲ့သဘောကဘဝိဇ္ဇာနတ်ဘဝကိုတွေ့တာတတ်မဲ့တဲ
Ancient Yogoro Nizin, Shinko, Wobure, Gudo, Serena, then Karagan, if you build on it. No? Dimala Wizarana Ubana Ozuga, Nesan, then Karagan Ozuga, Sisley, those are leaving sheet. Every woman, a song that Badalala Dugo, Lamio Vigilator, Mason David Duga, Dudia Naga Subjane, Dudia Naga Jaroma Duga, Yahambo Yashim. Every Yahambo Duga Nanda Boma, Buzu, built home, no? ကံတခုရှိတယ်တော်ရမှာယဟန်တရားပေါ်မြတ်အထုတ်ပြီးကမ္မထအထုတ်နေတဲ့ယဟန်တော်တပတ်ကိုသူကတော့ပြီးရှိခိုးဝှပြူတယ်အဲ့ဒီရှိခိုးဝှပြူတဲ့ကံကဒီယဟန်တော်ကဲ့သို့ဟုတ်တယ်မလားမိမိလည်းတန္တရာခီးကိုအဆုံးသတ်နိုင်တဲ့ယဟန်ကောင်းယဟန်မြတ်ဖြစ်ဖို့ရန်အတွက်အဲ့ဒီခါမှာသူကစိတ်ကညှောကန်းဆိုင်နေတယ်အဲ့ဒီစိတ်ညှောကန်းဆိုင်ပြီးတော့မှသူကရှိခိုးဝှပြူတဲ့အတွက် ยะหันโลอติมานิเดตะโบกะตะนะสิกกะสวนิเดตะโบกะอุปาทานดิวิสัรณะอุปาทานฉายันปิ๊ด
Donny, Gomadan, Bavana, Bomia, Antony, the Yando, the Bago, Shiko, who do the Gandhi, Jusu, Buton, get it, then Karakan, Jusu, Buton, late. Says it, they don't say Lilome, no? Anything Karat, the Adi, Chubia, Dolo, Yonas, Yuma, Yunan, take it. So in Daddy Ligaro, Gan. Awaiza, Dana, Uba, Dan, Karakan, Dadudia. Anaga Boma, Duga, Jusu, Butone. Brahma, Anaga Boma, Jusu, Buton, late. Use a beautiful idea and do your lane, need it, Yehambo, Dudia, Nagajaro, Yashi Vare. Eddie, Yehambo, Mave. The matter we bought now, Bow Nagamatani, Gosinity, Jaji, Janjogo, Bomia, Atto, Edward, Duha, Dara, Kigo, so that name met Dragon to Pintuare, Sinsajiza, no? The Gaidi, the Gumaidi, Dandra Kiji, Ulu Lemaso Naimu, Nalu Lemaso Naimu, the Lu Lemaso Naimu. So, yellow, busu yellow, good yellow, busing yellow, sissing yellow. Pienzo, boo, and yellow, and so name, ooh, genetic, yanem, no? Anila, owner, the yedoka, vegetima. The boa, no boa, a dreamer, a song diarome. Jane, the navy swim boat. Tilo, Jane, the long and yam yogo, beautiful on top of gonga. Take on a bago, lojujiba. The migo, lojujiba. Dovile, malojiba, nether, biomla. မပြောပါဘူးဟုတ်တယ်မလားအဖိုးကြီးကိုပြည့်စုံလုပ်ကြည့်အဖိုးကြီးကိုပြည့်စုံလုပ်ကြည့်ဒေါ်လောက်ပါပြီဒီလောက်ဆိုရင်လည်းမပြည့်စုံမလုပ်ကြည့်ပါနဲ့တော့ဘယ်ချင်းကမှခွင့်တော့စကားပြောဘူးလေဟမ်မပြောပါဘူးလုပ်ကြည့်တာနေမယ်ဆိုလို့ရှိရင် လုံးကြီးကြမယ်ဆိုရင်တော့တကယ်လုံးကျင့်ကြမယ်လုပ်ငန်းခွင်ကြီးဖြစ်ပါတယ်နော်ဒါကြောင့်သန္တရာခီးကိုထုတ်ဆောင်ကေတင်ပေးနိုင်တဲ့စွမ်းအားရှိတဲ့ပြည့်စုံလုံးကျွေးနည်းတွေတော့မဟုတ်ဘူးသန္တရာခီးမှာထုတ်ဆောင်ကေတင်ပေးမယ်ပြည့်စုံလုံးကျွေးရမယ်လုပ်ငန်းခွင်ကတော့ဘာလဲသမထဝိပဿနာဘာဝနာလုပ်ငန်းခွင်တွေကိုစနစ်တကျအကြည့်ကြံချက်ကိုပေါ်မြတ်အထောက်အပံ့ပေးပါတယ်သို့တော့အဲ့ဒီ
အနာကနတ္တဘဝကိုတွေ့တတ်မှုယဟန်ဘဝကိုတွေ့တတ်မှုဆိုတဲ့ဒီတွေ့တတ်မှုတွေရှိတယ်အဲ့ဒီတွေ့တတ်မှုတဏှာတွေကျင်းပြရုံသိခြုံငိမ့်သွားအောင်အနာကခန္ဓာ၅ပါးအပေါ်မှာလဲဝိပဿနာရှုဖို့အနာကကိုလှမ်းရှုနေခြင်းဖြစ်တယ်ဒီတော့အနာကခန္ဓာ၅ပါးအပေါ်မှာသူကအနာကနတ္တဘဝခန္ဓာ၅ပါးအနာကယဟန်ဘဝခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးတွေအပေါ်မှာလှမ်းတွေ့တာနေတဲ့အတွက်ဒီတွေ့တာစရာခန္ဓာ၅ပါးတို့ဟာလဲအနိစ္စတရားသာမှန်တယ်ဒုက္ခတရားတွေသာမှန်တယ်အနတ္တတရားတွေသာမှန်တယ်ဖြစ်ပြီးပြည့်နေတဲ့အနိစ္စတရားသာမှန်တယ်ဖြစ်ခြင်းပြည့်ခြင်းဖြစ်အနိစ္စခံရတဲ့ဒုက္ခတရားသာမှန်တယ်မပြည့်စုံပဲအကျေကအခိုင်မာအနှစ်သာရအဖြစ်ပြီးနေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်တယ်လို့ဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်တွင်ကြီးဝိပဿနာရှုဖို့အတွက်ဒီအနာကခန္ဓာ၅ပါးကိုလည်းလှမ်းရှုနေခြင်းဖြစ်တယ်အဲဒီလိုရှုလိုက်တော့ဘာထူးမလဲအနာဂခန္ဓာ၅ပါးအပေါ်မှာစွဲ့နေတဲ့တဏှာစွဲ့မာနစွဲ့ဒိဋ္ဌိစွဲ့တွေကိုဒီအနိစ္စနုပါဒနာညာဒုက္ခနုပါဒနာညာအနတ္တနုပါဒနာညာတို့ကဖြိုခွဲနိုင်တဲ့စွမ်းအားရှိတယ်။အကယ်၍များအနာဂဘဝအပေါ်မှာတွေ့တတ်တတ်နေတဲ့ဒီတဏှာမာနဒိဋ္ဌိစွဲ့တွေကိုအမြင့်ပြဖြည့်ရှင်းနိုင်တဲ့စွမ်းအားရှိခဲ့မယ်ဆိုရင်တော့ဒီဘဝမှာပဲပရိနိဗ္ဗာန်ဆံသွားမှာဖြစ်ပါတယ်။ဒါကြောင့်အနာဂခန္ဓာ၅ပါးတို့အပေါ်၌တွေ့တတ်တတ်နေတဲ့တဏှာအစွဲ့တွေတဏမာနဒိဋ္ဌိအစွဲတွေပြုတ်ရဲ့အတွက်အနာကခန္ဓာ၅ပါးကိုဝိပဿနာရှုနေခြင်းဖြစ်တယ်။ရှုရအောင်လက်လှမ်းသိသိနေခြင်းဖြစ်တယ်။အလားတူပဲအတိတ်ခန္ဓာ၅ပါးအပေါ်မှာအတိတ်ကိုပြန်ရှုနေတာကလည်းအတိတ်ခန္ဓာ၅ပါးတို့အပေါ်၌စွဲနေတဲ့တဏ္ဍစွဲမာနစွဲဒိဋ္ဌိစွဲအစွဲတွေပြုတ်ရဲ့အတွက်အတိတ်ကိုပြန်ပြီးတော့ဝိပဿနာရှုနေခြင်းဖြစ်တယ်။ပိဿုပ္ပံမှာလည်းတခါတဏ္ဍစွဲမာနစွဲဒိဋ္ဌိစွဲတွေမဖြစ်ဘူးလားဖြစ်တယ်။ပိဿုပ္ပံခန္ဓာ၅ပါးအပေါ်မှာစွဲနေတဲ့တဏ္ဍစွဲမာနစွဲဒိဋ္ဌိစွဲအစွဲတွေပြုတ်ရဲ့အတွက်လည်းပိဿုပ္ပံခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတော့တွင်ဉ္ဇီဝိပဿနာရှုနေခြင်းဖြစ်တယ်။ဒါကြောင့်ဝိပဿနာဆိုတာကအတိတ်အနာကပိဿုပံကာလ၃ပါးအတွင်းမှာတည်ရှိနေတဲ့ခန္ဓာ၅ပါးယုံနာတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတော့ရှုဘသုံးသပ်ရတဲ့လုပ်ငန်းခွင်တစ်ခုဖြစ်ပါတယ်။အဲ့ဒီလုပ်ငန်းခွင်ကိုဘုရားရှင်ကဒီသတိပဋ္ဌာန်အကျင့်စဉ်ထဲမှာထည့်သွင်းပြီးဟောထားတယ်။သို့တော်လည်း
အတိတ်နာဂကိုမရှုကောင်းဘူးလို့ပြောနေတယ်ဆရာတော်များဘက်ကတော့ဘာကိုကိုးကားကြလဲလို့မေးရင်တော့ဗတိကရတ္တသုတ်တံပဲနော်ဗတိကရတ္တသုတ်တံမှာဘုရားရှင်ကအတိတ်နာဂမေယအတိတ်ကိုအစင်မလိုက်ရဘူးနာပတိကိစ္စအနာဂတအနာဂတ်ကိုလည်းမမျှောလင့်မတောင့်တရဘူးယဒတိတံပိဟိနန္တအပတိစ္စအနာဂတအတိတ်ခန္ဓာ၅ပါးကချုပ်ဆုံးခဲ့ပြီဖြစ်တယ်ဒါကြောင့်အတိတ်ကိုမလိုက်နဲ့အနာဂတ်ခန္ဓာ၅ပါးကမရောက်ရှိလာသေးဘူးဒါကြောင့်အနာဂတ်ကိုလည်းမမျှောနဲ့လို့ဒီလိုဟောထားတယ်အဲ့ဒီဟောကြားချက်ကိုကြည့်ပြီးတော့အတိတ်နာဂတ်ဆိုတာမရှိကောင်းဘူးလို့ဒီလိုပြောကြတာပဲတိုးတော့ထိုဒေသနာများဒီခဏခဏတော့ဟောနေပါတယ်နော်အတိတ်နာကမရှိပါဘူးလို့ပြောတဲ့ဒေသနာတွေမဟုတ်ဘူးအတိတ်နာကအပေါ်နဲ့တဏှာဒိဋ္ဌိမဖြစ်အဲ့အတွက်ဘုရားဟောနေတဲ့ဒေသနာပဲအတိတ်နာကခန္ဓာ၅ပါးတို့အပေါ်နဲ့တဏှာဒိဋ္ဌိမဖြစ်အဲ့အတွက်ဘယ်ပုံဘယ်ပန်းဘုရားဗဏိလအဖေဘုရားကအဲ့ဒီမှာရှင်းထားတယ်လို့မင်းရင်အေရူပဟောတဲ့အတိတ်မတ္တနာတိတထနန္ဒိတမနဝနေတိအတိတ်လိုက်ပေါ့ကတိဉ္စဘေခွေအတိတံအနာဂမေတိဘေခွေစေတယံတို့ကတိဉ္စဘေတို့လင်အတိတံအတိတ်ကိုအနာဂမေတိအစဉ်လိုက်၍နေလေသည်နိအတိတ်လိုက်တယ်ဆိုတော့ဘယ်လိုလိုက်တာလဲအေရူပောဤကဲ့သို့သောယုတ်တရားသည်အတိတမတ္တနာအတိတ်အချိန်ခါကာလအတုံးကအေရူပောဤကဲ့သို့သောယုတ်တရားသည်အဟောအင်းဖြစ်ခဲ့ဘူးလေပြီဣတိဤသို့နှလုံးပတ်၍တထထောအတိတ်ဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒိနှစ်သက်မှုနန္ဒီတရားကိုသမနဝနေတိဖြစ်စေ၏ဒီလိုဘုရားဟောထားတယ်ဘုရားရှင်ကိုယ်တော်ရင်ရှင်းထားတဲ့ရှင်းလင်းချက်ပဲအတိတ်လိုက်တယ်ဆိုတာကအတိတ်ဘဝကာလတုန်းကငါ့ရဲ့ယုတ်တရားတွေဒီလိုဖြစ်ခဲ့ဘူးတယ်ဆိုပြီးတော့ထိုအတိတ်ကဖြစ်ခဲ့ဘူးတဲ့ယုတ်တရားအပေါ်၌နှိမ့်တဲ့မှုနန္ဒီတရားကိုဖြစ်စေတယ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေလည်းပုံစံတူပဲဟောထားပါတယ်ဒါကြောင့်အတိတ်ကဖြစ်ခဲ့တဲ့အတိတ်ဘဝကဖြစ်ခဲ့တဲ့ယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးတို့အပေါ်၌ငါ့ရဲ့ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တရားတွေကဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့ထိုအတိတ်ကဖြစ်ခဲ့တဲ့ခန္ဓာ၅ပါးတို့အပေါ်၌နှိမ့်သက်မှုနန္ဒီတရားကိုဖြစ်စေခဲ့ရင်ဘာဖြစ်တယ်လဲအတိတ်ကိုလိုက်တယ်အတိတ်မလိုက်တာကဘယ်လိုဟာမှမလိုက်တယ်လဲဆိုတာလည်းဘုရားရှင်ပြောမြန်လှပြီးရှင်းထားပါတယ်ဧဝရူပဟောတိအတိတမတ္တနာတိတထနန္ဒိနသမနဝနေတိအတိတမတ္တနာအတိတ်ချိန်ခါကာလတုန်းကဧဝရူပဧကဤကဲ့သို့သောယုတ်တရားသည်ဟောတိဖြစ်ခဲ့မှုလည်းဖြင့်ဣတိသောနှလုံးပတ်၍တထထောအတိတ်ဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒီနှစ်သက်မှုနန္ဒီတရားကိုနသမနဝနေတိမဖြစ်စေဝေဒနာတင်ညာသင်္ခါရဝိညာဉ်ပုံစံတူပဲဟောထားတယ်နော်ဒီတော့အတိတ်ကအတိတ်ဘဝကာလတုန်းကငါ့ရဲ့ယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကဒီလိုဖြစ်ခဲ့ပါတယ်ဆိုပြီးတော့ထိုအတိတ်ဖြစ်တဲ့ယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်၏အပေါ်၌နှိမ့်သက်မှုနန္ဒီတရားကိုမဖြစ်စေဘူးအဲ့ဒီလိုမဖြစ်စေရင်ဧဝံခောပေကွေအတိတနာနာဂမေတိအဲ့ဒီလိုမဖြစ်စေခဲ့ဘူးဆိုရင်တော့အတိတ်ကိုမလိုက်ပြီးမြည်တယ်လို့ဒီလိုဘုရားရှင်ကရှင်းထားတယ်။ဒါကြောင့်အတိတ်ကိုမရှိပါဘူးပြောတာလားအတိတ်ခန္ဓာ၅ပါးတို့အပေါ်၌တဏှာဒိဋ္ဌိမဖြစ်ရဘူးလို့ပြောတာလားအတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ပါနဲ့လို့ပြောတာတဏှာဒိဋ္ဌိဖြစ်နေရင်အတိတ်ကိုလိုက်တယ်တဏှာဒိဋ္ဌိမဖြစ်ရင်အတိတ်ကိုမလိုက်ဘူး။ဒါကြောင့်အတိတ်ကိုမလိုက်နဲ့လို့ဆိုတာကအတိတ်မှာအတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ပါနဲ့လို့ပြောတာ။အနာဂတ်မှာလည်းထုံနီး၎င်းပဲနော်။ငါ့ရဲ့ယုတ်တရားတွေနောက်အနာဂတ်ကလမှာဒီလိုဖြစ်ရဘာလို့ဤလို့လှမ်းပြီးတောင်းတခဲ့ရင်အနာဂတ်ကိုမျောတယ်။ဝေဒနာတညာသင်္ခါရဝိညာဉ်တွေမှာလည်းပုံစံတူပဲဟောထားပါတယ်နော်။ဒါကြောင့်နောက်အနာဂတ်ကလမှာငါ့ရဲ့ယုတ်ဝေဒနာတညာသင်္ခါရဝိညာဉ်တွေကဒီလိုဖြစ်ပါစေခွန်းတကယောဂီလိုပေါ့။ဒီဟံဖြစ်ပါစေနာတာဖြစ်ပါစေစသည်ဖြင့်ဒီလိုမျောလင့်တောင်းတတယ်အဲ့ဒီလိုမျောလင့်တောင်းတခဲ့ရင်တော့ဒါအနာဂတ်ကိုမျောနေသည်မြည်တယ်အနာဂတ်ခန္ဓာ၅ပါးပေါ်၌တဏှာဒိဋ္ဌိဖြစ်နေခဲ့ရင်အနာဂတ်ကိုမျောတယ်အနာဂတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ရင်အနာဂတ်ကိုမမျောဘူးလို့ဒီလိုဘုရားရှင်းထားတယ်ဒါကြောင့်အတိတ်အနာဂတ်ကိုမရှိပါဘူးလို့ဘုရားဟောနေတဲ့ဒေသနာမဟုတ်ဘူးအတိတ်အနာဂတ်ခန္ဓာ၅ပါးတို့အပေါ်၌တဏှာဒိဋ္ဌိမဖြစ်ဖို့သာဟောတာအတိတ်ကအနာဂတ်ခန္ဓာ၅ပါးတို့အပေါ်၌တဏှာဒိဋ္ဌိမဖြစ်ရဘူးဆိုရင်ပိဿုပ္ပံခန္ဓာ၅ပါးကြတော့တဏှာဒိဋ္ဌိဖြစ်ရမလားလို့မေးတော့ပိဿုပ္ပံမှာလည်းတဏှာဒိဋ္ဌိမဖြစ်ဖို့ပဲဘုရားဟောပါတယ်နော်ပိဿုပ္ပံနိသံယောဓမ္မတထတထဝိပတတိအတံဟိရံအတံကုပ္ပံတံဝိဒမနုပြုဟယေယောဝိဒအခြင်းပညာရှိတဲ့ပုဂ္ဂိုလ်သည်ပိဿုပ္ပံနိသဓမ္မပိဿုပ္ပံဖြစ်တဲ့ခန္ဓာ၅ပါးယုံနာတရားကိုလည်းပဲတထတထထိုတို့ခဏ၌ဝါတ္တထတ္ထထိုထိုတရားအစုအပုံ၌ဝါတ္တထတ္ထထိုထိုနေရာ၌
We bought that is a new burden and yan, Sada, Conabada, new burden and yan, doppy, permanent, that you bought, don't die you in every e. Adan Hira, though we that to be near city, Though we that to be near city, Bogodi. Adan Hira denied it, he do the Mazangi, Amazangi Nando. Adan go but denied it, he do job, Yazimu, Machido, Danto, Adinga, and Yeda, and Livango. And do you hear ye, Paladama, Bago, Winsado, Avi, Pama, and Tata, Bamia, Atolia, E. Dilupia Hotel. Viso Bampi, Kanangava, Eddie Kanangava, de Gole. Adan Hira, Adan go but denied it, he job. Yesimu, Machio, the Nadi Yoga, Maswangi, Nay, oh, we button a shuba, Lodilo, Yonjatava. Ayo, the Bisoba Kanangava Jarole, the Nadi, a swangi, Makaya, oh. The Nadi Yoga, Mabiazi, Nay, oh, we button a shuba, Miss Huye. A day Naga Kanangabado, a bonnet, let the Nadi, Mapio, Baluamla. We button a shuba, that's anybody. Bisoba Kanangaba, but the Nadi, Mapiti, eh? Baluale. Bisoban Kanangaba about night, we badana, sure. Bisoban Kanangaba, Bama, then I did him appear at the Bisoban Kanangaba, we badana, sure, Messer, a checker, lekan, nanye. A day Kanangaba and Naga Kanangaba about night, then I did him appear at Dwelle, a day Kanangaba and Naga Kanangaba, we badana, sure, Messer, Papillo, Lamakanaya Malay. No? Sinajiza, no? Taja. Do you bind you got a drolly? Sansa, you are a bindy, kill a baby. Did a day canangaba and Naga canangaba do go by? Then I did him, Mapi, at teasing me, we brother, and I see a Mapillo, Piazin, eh? Another Lacanado dancer at Toto do Danima. Young is it, Ubandi, Danaganda, Bisobana, is that Dawa, be Dawa, already Gawa, the good mama. He now abani Dawa Yandure, Dandi gave a Dabaru, Banida, Mamma, Nido, her mother, me, Nabido, Adadi, Eva, me, Dan Yata, Budan, Dama, Binaya, Dadavan, Sadipin. A day Naga, Bishop Bangala, Doma, Adwin, Isada Veda, Dana Naba, Adwin, but DC need a Kanangaba to go. We bought Nabona Gamatan, Sivambo, Adwin, Jim Pamyasa, Takataga, Nunjado, Mugabare, Taja. A day Naga, Kanangaba to go, we bought Nashua Melo, Nunjan needed, Dina Roriga, Levima, Sindwada, dead dog, Bobido, Tinjan needed. Hello, Tinjan, never hear it. He body got at that low down, Yama Piazinga, Adinaga, Machua, who the Pambian be home and swing, Uzuno, Lavagari, Beringo, Lainam. The Pega Hovaga, she will make you like Divaga, Machua, you like the Gatna Quap Chimneula. Tavina Piazin, who yet, Tamadaga, Pelusile. Ah, Pisa was an a poter. Piazin, no, the Gatna Quap, Yoyo Tamada, Machiva, who changed the egg to Muda Piova, no? Payaga, Mashua Hulu, Bioni de Saga, Mahoba, then I did him, Mafia Huluda, Bioni Dava, Adija let the Dodama Piazinga, Dita, Sintavare. A day Malaya Huluda, Bura, Malaya Husuraga, Arago, Bada Bianitaga, Mashua Hulu, Bada Bianat. Malaya Husura is the Galiga, Uzuno, Pamazagan is Legino, Lazare, Malaysia Husura, Sagalin, and the leader, Sine. Lady Nene. Never jealousy, never dig at the mere of your bag at the mere Mibariga, Palo, Somal. Eh, Minodillo, I only think Malaysia Janet. Minodillo, I only lay Zalogian, or didn't mean to be a seed of me, Duca Yome, or Jack. I only go Malaysian as Raga, Mino, ain't no longer of you, I would have got a holder. Hoba, woo. I only lay Zad at Lungayaga, Jessie, a jump chin. Did I wear? I think I can have a Naga can angabari upon it, then I did dig up, chin him, maybe look at, then I did go better than long and long time, but then I was in a doga, Loma Pedro. Did I did him, maybe you go tabby, lonely me, so ye, then I was in a doga, Luna Omla. Well, I know, no? Now that I was in a doga, my luchin, juchin, the Duragonga. Bisoba can angaba upon my dreadful hoop, ya on, ya, the low, a day Naga can angabari upon my dreadful hoop, ya on, no? Ya, pare. Agree, and Naga Guru, Mioni, and Dreda Muga, Sini, Umasu, Dadrakiga, Lunai Bamana, Malunai Mu, Papilule, Dreda Mu, Sini, the Ganiga, Chipave. Wizard in our Ubadanga, Chayan Tabi solution, or Digandi de Chay, a Joe, we don't make the wizard in our Ubanago, and you be on Pisiam, Lungangue, Palungangue,
ဒီသမထဝိပဿနာဘာဝနာလုပ်ငန်းခွင်တော်ဖြစ်တယ်။ဒါကြောင့်အဋိဌနာကရှုဖို့ကိုဘုရားရှင်ဒီတတိပဌာန်ကျင့်စဉ်ထဲမှာလည်းထည်သွင်းပြီးဟောပါတယ်။ထို့ထိုဒေသနာတွေမှာလည်းအခွင့်သိရင်သိတယ်လို့ဒီပရိဝတ္တဓမ္မဒေသနာများမှာလည်းအတိအကျဟောနေပါတယ်။နော်။ကဲ။အဲ့ဒီလုပ်ငန်းခွင်မှာကိုပြည့်စရာပရိကညံပိုင်းတော့ပြောပြီးပြီ။ပြည့်စရာပရိကညံပိုင်းကတော့ရှုဘပုံစနစ်တွေကတော့ခုအခြေခံတာကတော့ပြစ္စမနီးလို့သတ်မှတ်ဒီဌာနမှာအမိနာမသတ်မှတ်ပေးထားတဲ့ပရိစ္ဆာသမုပ္ပါရှုခွက်ပဲသို့တော့အဲ့ဒီရှုခွက်လောက်နဲ့အာမရသေးလို့ပရိစ္ဆာသမုပ္ပါပထမနီးကိုပြောင်းရှုမယ်ဆိုရင်တော့ဒီချိန်ကမှပြောင်းရှုလို့ရပါတယ်။ဘာဖြစ်လို့ဒီပထမနီးကိုလည်းပြောင်းပြီးဒီဌာနမှာသင်ပေးနေရလဲဆိုတော့အကြောင်းပြချက်ရှိပါတယ်။မြမပြီမှာသင်္ချာကြောကြတော်မူတဲ့သတော်ဘုရားကြီးများပရိစ္ဆာသမုပ္ပါဒေသနာနဲ့ပတ်သက်ပြီးတော့ကျမ်းစာတွေရေးသားကြမယ်ဟောကြားကြမယ်ဆိုရင်ပရိစ္ဆာသမုပ္ပါပထမနည်းကိုပဲအခြေခံပြီးတော့ဟောကြားကြတယ်ရေးသားကြတယ်။ဒါကြောင့်မိမိတို့ကဒီလိုသရောဘုရားကြီးများရေးသားထားတော်မူတဲ့ကျမ်းစာတွေကိုဖတ်ရှုလို့နားလည်ခြင်းနဲ့ဆိုရင်တော့ဒီပရိစ္ဆာသမုပ္ပါပထမနည်းရှုွက်ကိုပြောင်းလဲရင်တော့ပို့ပြီးတော့နားလည်သွားတယ်။ပရိစ္ဆာသမုပ္ပါပထမနည်းရှုွက်နဲ့မိမိတို့ရဲ့အခုပစ္စမန်နည်းရှုွက်ကရှုွက်ခြင်းမတူတော့အဘိဓမ္မာအခြေခံပညာအားနည်းနေတဲ့ပုဂ္ဂိုလ်တွေကဟာတို့ရှုထားတဲ့ပရိစ္ဆာသမုပ္ပါကသရောကြီးတွေရေးတဲ့ပရိစ္ဆာသမုပ္ပါနဲ့လည်းမတူဘူးလို့ဒီလိုဖြစ်သွားတိုင်းတယ်နော်ဒါကြောင့်နှစ်ခုလုံးပဲဇာပေရှုတော်ကလည်းဇာဖတ်လို့ရှင်နားလေလွယ်အောင်လဲတကြောပရိစ္ဆာသမုပ္ပါမှာဘုရားရှင်ဒီလေးနီးဟောထားတော့လေးနီးလုံးကိုရှုတတ်စေခြင်းနဲ့အာသန္ဒရှိတာကလည်းတကြောဒီအကြောင်းတစ်ခုကြောင့်ပရိစ္ဆာသမုပ္ပါပထမနည်းကိုဒီချင်းကမှပြောင်းရင်ပြောင်းလို့ရတယ်ပြောင်းတဲ့ချိန်ကကြတော့ခုနကယောဂီရဲ့ပုံစံလေးကိုနမူနာထုတ်လိုက်လို့ရှင်ပေါ့သူကပထမအတိတ်မှာနတ်သားဘဝကနေပြီးတော့သာသနာပြုနိုင်တဲ့သာသနာဒါယကဘဝကိုသူကလှမ်းပြီးမျောထားတယ်သာသနာဒါယကလို့အတိမနေတဲ့သဘောကအဝိဇ္ဇာထိုဘဝကိုတွေ့တက်တတ်မဲ့တဲ့သဘောကတဏ္ဍစိတ်ကဆွဲတဲ့သဘောကဥပါဒဒီအဝိဇ္ဇာတဏ္ဍဥပါဒံကကိလေသာဝှချင်းတူလို့အဝိဇ္ဇာထဲမှာပေါင်းစုပြီးဖျားခေါ်လိုက်ဒီအဝိဇ္ဇာတဏ္ဍဥပါဒအုပ်စုကြောင့်ဘာသူကပြုစုပြုထောင်တယ်လဲရှေခိုဝုပြုတဲ့ကံနော်သင်္ခါရအဝိအဲ့မှာသင်္ခါရလေးဖြစ်ပေါ်လာမှာကအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံကိုညာနဲ့မြင်အောင်ကြည့်ပြီးတော့အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်အဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားဒီလိုရှုရအဲ့ဒီသင်္ခါရလေးကယူလိုက်လို့ရှိရင်သင်္ခါရကိုယူခြင်းဖြင့်ကံကိုလည်းပူထွေးယူရတယ်ဘာဖြစ်လို့လဲကာမဝှချင်းတူနေတယ်အဝိဇ္ဇာကိုယူလိုက်တော့ကိလေသာဝှချင်းတူနေတဲ့တဏှာနဲ့ဥပါဒံကိုပူထွေးပြီးယူရတယ်လို့ကာမဝှချင်းတူနေတဲ့ကံကိုလည်းဒီသင်္ခါရကိုယူလိုက်ရင်ပူထွက်ပြီးယူရတယ်။ယူလိုက်တော့သင်္ခါရမြင်ပြီးခုနကရှေခိုးဟုပြုနေတဲ့ကုသိုလ်စေတနာအုပ်စုထိုအုပ်စုကချုပ်ပြတ်သွားတဲ့အချိန်ခါမှာယုံနာအစင်မှာမြုပ်နှံထားခဲ့တဲ့ကမ္မတ္တိလေးကကံ။အဲ့ဒီကံလေးကြောင့်ဒီဘက်လက်ရှိခုဘဝပရိသန္ဓေအချိန်ခါမှာယုတ်တည်နန္နေဖြစ်တဲ့တဲ့ကဥဒ္ဒနဝိဘဝိညာဉ်လို့ခေါ်ဆိုအပ်တဲ့ပရိသန္ဓေဝိညာဉ်ကိုပထမဥတည်လိုက်။အဲ့ဒီပရိသန္ဓေဝိညာဉ်လေးဒီကံလေးကြောင့်ဖြစ်ပေါ်လာတာကိုညာနဲ့မြင်အောင်ဆက်ဆက်ကြည့်ပြီးတော့မှအဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်အဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်သင်္ခါရကအကြောင်းတရားဝိညာဉ်ကအကျိုးတရားစသည်ဖြင့်တဖြည်းဖြည်းရှုသွားမှာဖြစ်တယ်နော်အဲပရိသန္ဓေဝိညာဉ်တွေ့ပြီဆိုပရိသန္ဓေဝိညာဉ်နဲ့သဟဇာတအညမညာစတဲ့အနိတ္တတ္တိတွေနဲ့အပြန်အလှန်ကျေစုပြုတ်နေတဲ့ဒီနန္တရားတွေယုတ်တရားတွေရှိတယ်ကမ္မစက်ယုတ်တယ်နော်အဲ့ဒီမှာအဲ့ဒီယုတ်တည်နဲ့ဒီဝိညာဉ်လေးနဲ့ကြောင်းကျုပ်ဆက်ယုတ်နံနေတဲ့ဝိညာဉ်နဲ့စေတသိက်လို့ခေါ်တဲ့နန္တရားတွေနော်အဲ့ဒီစေတသိက်နန္တရားတွေနဲ့ကမ္မဇယုတ်တည်ကြောင်းကျုပ်ဆက်နွယ်နေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဝိညာဉ်ဖြစ်ခြင်းကြောင့်နံယုတ်ဖြစ်ဝိညာဉ်ကအကြောင်းတရားနံယုတ်ကအကျိုးတရားစသည်ဖြင့်ဒီလိုကြောင်းကျုပ်ဆက်သိသိသွားမှာဖြစ်တယ်ဒါကပြစ္ဆုတ်ပံဘဝကိုဗဟုထားပြီးတော့ဟိုအနာကပေါက်တဲ့အထိသိသိရအလားတူပဲပရမအတိတ်ကိုဗဟုထားပြီးတော့ဒုတိယအတိတ်ကအဝိဇ္ဇာတဏဥပါဒသင်္ခါရကံပရမအတိတ်မှာဝိညာဉ်နာယောတလနာဖတာဝရဏတနာဥပါဒံဘောဒီပိဿုပံကဇာတိသရမရဏအဲ့ဒီလိုကြောင်းကျိုးဆက်လဲရတယ်အလားတူပဲအတိတ်ကိုရှုနေတဲ့လောက်အဲ့ဒီပုံစံစနစ်အပြည့်ဘောက3ခုကိုဘောခွင်းဆက်ပြီးတော့ရှုပြီးတော့အနာကလည်းဒီတိုင်းပဲနော်အဲ့ဒီလိုပရိစ္ဆသမုပ္ပါပရမပိစမဏိပရမဏိအပြည့်ကြောင်းကျိုးဆက်သဘောတည်းကိုသင်္ချင်းပြီးပြီဆိုရင်တော့ကြံနေတဲ့ဤတွင်လည်းလဲဆရာသမားနဲ့ချင်းကပ်ပြီးတာလေ့လာပြီးတော့သင်္ချင်းချင်းသင်္ချင်းလို့ရတယ်အဲ့ဒီလိုသင်္ကြန်ပြီးတဲ့အချိန်ခါမှာယောဂီသူတော်ကောင်းကပြည့်စရာပရိက္ခဉဏ်တော့ရရှိပြီပြည့်စရာပရိက္ခဉဏ်ရရှိပြီးပြီဆိုလို့ရှိရင်သူယောဂီသူတော်ကောင်းတွေရှေ့တစ်ဆင့်တက်ပြီးတော့မလုပ်ရမလဲ
ရှင်တဲ့စင်တဲ့ပြီးပြီလို့အောင်မယ်လုပ်ငန်းခွင်ကတော့ဒီပိုင်းဒီဌာနမှာသင်ပေးရတာကတော့လက္ခဏာရတ္တပစ္စုပ္ပံပရဋ္ဌာန်ရှုခွက်ဖြစ်ပါတယ်နော်လက္ခဏာရတ္တပစ္စုပ္ပံပရဋ္ဌာန်ရှုခွက်ကဒီပိုင်းကြမှာသင်ပေးရတဲ့အကြောင်းကြီးလေးကတော့တချို့တချို့ယောဂီဒီအဖို့လက္ခဏာရတ္တအပိုင်းရောက်လာတဲ့အချိန်ခါမှာရှုခွက်တွေကဒီပိုင်းကြမှာသင်ပေးရင်သဘောပေါက်မယ်လက္ခဏာရတ္တတွေလည်းပါန
ြတ်ဆိုပါတော့ဇက်ကိုညီတမှာလက္ခဏာ2မျိုးပြထားတယ်ရူပဝိကာတာရဟဗုဒ္ဓပဒါဒလက္ခဏာဇက်ကုဆိုပြီးဒီလိုပြတာလည်းရှိတယ်ရူပယုံရှိရှိရိုက်ခါခြင်းကထိုင်သောဓာတိလေးပါးတို့ကိုကြည်လင်စေတတ်တဲ့သဘောဒါကဇက်ကုရဲ့သဘာဝလက္ခဏာအဲ့ဒီအပိုင်းကတော့အတိတ်ကြောင့်နဲ့မဆိုင်ပါဘူးဒါပစ္စုပ္ပန်မှာမျက်စိမှာဖန်ဓာတိပါးဆက်လိုက်ဆက်လိုက်ပြီးတဲ့အချိန်ခါမှာကြည်တဲ့အမှုန်လေးတမှုန်ရွေးထားဤသာယကလတ်တစ်ခုမှရှိတဲ့ယူပယုံအယောင်ကိုလှမ်းအာယုံရွေးလိုက်ရင်ထိုယူပယုံအယောင်ကဒီအကြည်တက်ကလေးကိုလက်လက်ပြီးရိုက်ခတ်နေခဲ့မယ်ဆိုရင်ယူပယုံအယောင်ရဲ့ရှေ့ခုရိုက်ခတ်ခြင်းကထိုက်တဲ့ဒီအကြည်ကဇက်ခုအကြည်ဖြစ်တယ်။အဲ့ဒီဇက်ခုအကြည်ပါနေတဲ့ကလတ်ကဇက်ခုတတကကလတ်ဓာတ်ခွဲလိုက်လို့ရှိရင်သဘောတရား10ခုရှိတယ်။အဲ့ဒီဇက်ခုထဲမှာဓာတ်ကြီးလေးပါပါတယ်အဲ့ဒီဓာလေးပါတို့ကိုကြည်လင်စေတတ်တဲ့စွမ်းအားလေးကိုပဲသက္ခုအကြည်လို့ခေါ်တယ်။အဲ့ဒီလောက်ကတော့ယုတ်ကလဓာတ်ခွဲတဲ့ရင်ရှုလို့ရတယ်။ဒါပြင်းနဲ့နောက်လက္ခဏာတစ်ခုထပ်ဖို့ပြထားတယ်။ဓာတုကာမန္တဏိဒါနကာမသမ္ပုဋ္ဌာနာဘုဒ္ဓပဒတာလက္ခဏာဝါသက္ခုဟော။ဓာတုကာမန္တဏိဒါနမြင်လို့တဲ့ကာမတဏှာလင်းအကြောင်းရင်းခံရှိနေတယ်။ကာမသမ္ပုဋ္ဌာနာကံညောက်ဖြစ်တဲ့ဘုဒ္ဓဗဒတာလက္ခဏာဓာလီဘတ်ကိုကြည်လင်စေတဲ့သဘောဒါကဘာဥတည်ပြီးတော့ဒီလက္ခဏာကိုဖွင့်ရတယ်လို့မင်းရင်တချို့ကဘယ်လိုယူပါယုံမျိုးကိုအလိုရှိတယ်ဆိုတဲ့ဆန္ဒဖြင့်ကောင်းမှုကုသိုလ်ပြုတာရှိကြတယ်ဦးတနေ့ကပြောခဲ့တဲ့သူမနာမင်းသမီးကြတော့သူကဘာယူပါယုံမျိုးလိုချင်လဲလူများအပေါင်းချစ်ခင်မြတ်တို့အပ်တဲ့ယူပါယုံမျိုးအလိုရှိတယ်။သူမနအမိရှိတဲ့ယူပါယုံမျိုးအလိုရှိတယ်။တလောကပြောကြတဲ့အနောဇာဒေဝီတို့ကြတော့အနောဇာပန်းလေးတွေဗန်းတဲ့အပြည့်ထက်တင်္ဂတဲ့ဆုံးအပေါ်တင်ကတ္တဗဖျားခြေတော်ရင်ချပြီးတော့မှသူကဖြစ်လျာဘဝမှာဒီအနောဇာပန်းအစင်းနဲ့တူတဲ့အမျိုးသမီးဖြစ်ရပါလို့ဒီစုတောင်းတယ်။အမိနာမကလည်းအနောဇာအမိရှိတဲ့သူသာဖြစ်ရပါလို့ဒီစုတောင်းအနောဇာပန်းဆိုတာကတော့လိပ်စုရွှေပန်းလို့အဆိုရှိတယ်နော်ဒီလိပ်စုရွှေပန်းရဲ့အယောင်အစင်းကိုသူကတော်တော်လေးနှိမ့်ချိုက်ပုံပေါ်တယ်လိပ်စုရွှေပန်းရဲ့အယောင်ကတော့ဘာယောင်လို့ပြောဖို့ရင်တော်တော်လေးတော့ခက်တယ်ကျောက်အယောင်လည်းမကတ်တော့ဘူးနသားယောင်တော့လည်းမကတ်တော့ဘူးအဲ့ဒီဂျားခက်ဆန်းဆန်းပဲအယောင်လေးကသူကရွှေယောင်လည်းမနှွှဲလောက်ဘူးနသားယောင်လည်းမနှွှဲတော့ဘူးတော်တော်လေးတော့လှတဲ့အယောင်တစ်ခုပဲနော်ဝါရလည်းမဟုတ်ဘူးဖြူရလည်းမဟုတ်ဘူးနီရလည်းမဟုတ်ဘူးအဲ့ဒီဂျားအယောင်လေးတစ်ခုပဲအဲ့ဒီလိပ်စုရွှေပန်းအစင်းရှိနေတဲ့အမျိုးသမီးဘွားသို့မဟုတ်လိပ်စုရွှေပန်းအယောင်အစင်းနဲ့တူတဲ့အမျိုးသမီးဘွားကိုသူကတွေ့တာတက်မယ်နေတယ်အဲ့ဒီအယောင်မျိုးကိုသူကအယောင်အစင်းမျိုးကိုနှစ်သက်တယ်နှစ်သက်တဲ့အတွက်ဓာတုကာမတဏိဒါနဒီလိုယူပါယုံမျိုးကိုမြင်လို့တဲ့ကာမတဏ္ဍသူ့မှာအရင်ခံနေတယ်အဲ့ဒီကာမတဏအရင်ခံပြီးတော့မှသူကပြုစုပြုထောင်တဲ့ကံဆိုတော့ခုနကကတ္တဗမြတ်စွာဘုရားကိုတန်ငန်းနဲ့ပန်းလှူတဲ့သင်္ခါရကံအဲ့ဒီကံကြောင့်ဖြစ်တဲ့ဓာလီဘတ်ကိုကြည်လင်စေတဲ့သဘောဒီအပိုင်းကြတော့အတိတ်ကံနဲ့ဆက်သွယ်မနေဘူးလားကျောင်းကျိုးဆက်ပရိသတ်သမုပ္ပါဒ်ကိုမရှုတတ်သေးရင်ဒီလက္ခဏာရတ္တရှုခွက်ကိုနားလည်ပါမလားနားမလဲခင်ဗျာအဲ့ဒီနားမလဲနိုင်တဲ့အတွက်ယောဂီသူတော်ကောင်းအဖို့ကိုဦးစင်ကဒီပရိသတ်သမုပ္ပါဒ်ကျောင်းကျိုးဆက်နှွယ်ကိုရှုပြီးတဲ့အပိုင်းကြမှာပဲလက္ခဏာရတ္တရှုခွက်တွေကိုနောက်တစ်ချီမပြန်ရအောင်ပေါ့တစ်ချီနဲ့ပြီးတော့အောင်ပြန်ပြီးသင်းစည်းခိုင်းပါလေလက္ခဏာရတ္တပိစုပရပရဒအဖြစ်သင်းစည်းပြီးမှရုပ်တည်နာနေကိုနောက်ထပ်တစ်ဖန်ပြန်ပြီးအတိသင်းစည်းလိုက်ရင်ဘာဖြစ်တယ်လဲရုပ်နာသင်းစည်းတဲ့လုပ်ငန်းမှလည်းပို့ပြီးအတိညာနေတန်ရှင်းလာတယ်ဆိုတော့ယောဂီတိုင်းကလက်ခံပါတယ်နော်ဒါကြောင့်ဒီပိစုပရိကညာဘက်သင်းစည်းပြီးတဲ့အချိန်ခါမှလည်းဒီလောက်နဲ့မလုံလောက်ဘူးမလုံလောက်တဲ့အတွက်ကြောင့်ရုပ်တည်နာနေကိုတစ်ဖန်ပြန်သင်းစည်းတဲ့နမရူပပရိစ္ဆေဒညာကိုပြန်အတိရအောင်မအကြောင်းအကျိုးတွေကိုတဖန်ပြန်သိသိနေတဲ့ပြည့်စုံပရိကညာကိုလည်းတဖန်ပြန်ပြီးကြိုးစားရအောင်မှဖြစ်တယ်။ဘာကြောင့်ဒီလိုကြိမ်ဖန်များစွာကြိုးစားနေရလဲ
ီနာမရူပပရိစ္ဆေဒညာနဲ့ပစ္စယပရိကညာနှစ်ပါးကိုအနုဘောဓညာလို့ခေါ်ပါတယ်အထေရမြတ်ကအတိအကျဖွင့်ထားတယ်အနုဘောဓညာဆိုတာကအနုဘုဇ္ဇနာထေနအနုဘောဓဒီဂျိန်းတကာသိယုံနဲ့လုပ်ငန်းခွင့်ကိစ္စမပြီးဂျိန်းဘာများစွာထက်ကထက်ကသိမှလုပ်ငန်းခွင့်ကိစ္စပြီးနိုင်တဲ့အတွက်ဒီညာနှစ်ပါးကိုအနုဘောဓညာလို့ခေါ်ထားတယ်ဒါကြောင့်ဒီနမရူပပရိစ္ဆေဒညာနဲ့ပစ္စယပရိကညာကဒီဂျိန်းတကာသိယုံနဲ့ကိစ္စမပြီးဘူးအထူးသဖြင့်ပေါ့နံကမထံသိသိနေတဲ့ယောဂီနာတရားတွေကိုသိသိတတ်ပြီးဝီထိတစ်ခုနဲ့တစ်ခုကြားမှရှိတဲ့ဘဝင်ကိုသိသိလို့မရသေးဘူး။ဘာဖြစ်လို့လဲ။ဒီဘဝင်ကအတိတ်မရဏသဏ္ဍာန်ဇောယူထားတဲ့အာယုံကိုလှမ်းအာယုံယူနေတဲ့စိတ်ဖြစ်တယ်။အတိတ်မရဏသဏ္ဍာန်ဇောရဲ့အာယုံကိုမဖမ်းတတ်သေးရင်ဒီဘဝင်စိတ်ဟာဘာကိုသိနေလဲဆိုတာကိုယောဂီတို့တော့ခမျောများနားမလည်တတ်ဘူး။တတော်လေးသမာဓိကောင်းရင်တော့တချို့ချင်းချက်ပေါ့နည်းနည်းပါးပါးနားလည်တဲ့သိတဲ့ယောဂီလည်းအသိတင်တော့ရှိတယ်။ဒါကြောင့်ဒီဘဝင်စိတ်ဟာလေအတိတ်မရဏသဏ္ဍာန်ဇောရဲ့အာယုံကိုလှမ်းယူနေတဲ့အတွက်အတိတ်မရဏသဏ္ဍာန်ဇောရဲ့အာယုံကိုရှုတတ်တဲ့ယောဂီများသာလည်းရှုနိုင်တော့အတိတ်ကိုရှုပြီးမှဒီဘဝင်ကိုလည်းပြန်ပြီးတော့သိချရှုလို့ရတယ်။အထူးသဖြင့်ဒီဘဝင်မှာစိတ်စရိတ်တွေဘယ်နှလုံးဆိုတာကတော့အဲဒီအာယုံနဲ့ပူးတွဲကပ်ပြီးတော့သိသိမှနားလည်တယ်။ဘာကြောင့်လဲ။ဘယ်နှကယောဂီကြည့်ဖို့သူကရဟန္တာတစ်ပါးကိုရှေကုတ်ဟုတ်ပြနေတဲ့ကံသူထင်နေတဲ့နမိတ်ကအဲ့ဒီကံကမရဏတဏ္ဍခံမှာထင်းတဲ့ကံဖြစ်တော့ဒီကံကိုပဲသူ့ရဲ့ပရိသန္ဓေစိတ်ကလည်းဆက်ခံတယ်ဒီကံအာယုံကိုပဲသူ့ရဲ့ဘဝင်စိတ်ကလည်းဆက်ခံနေတယ်ဒီတော့ဘဝင်စိတ်ထဲမှာအတိစိတ်ဆိုတာပါတော့ဒီအတိစိတ်ကအာယုံကိုရပ်ယူတဲ့သဘောဆိုတော့ဘာအာယုံကိုယူတယ်ဒီမရဏတဏ္ဍခံမှာထင်ခဲ့တဲ့အာယုံကိုပဲလှမ်းပြီးယူတာဖတ်တာကအာယုံနဲ့အတိစိတ်ကိုဆက်သွဲပေးတယ်ဘယ်အာယုံနဲ့ဆက်သွဲပေးလဲဒီမရဏတဏ္ဍခံမှာထင်ခဲ့တဲ့အာယုံနဲ့ဒီအတိစိတ်ကိုဆက်သွဲပေးတာဒါကြောင့်ဒီအာယုံနဲ့ကင်းပြီးတော့ဒီနန္တရားတွေကိုရှုလို့ရပါမလားမရနိုင်ဘူးမရနိုင်တဲ့အတွက်ကြောင့်စန့်ဆန့်ခြင်းတော့ရတဲ့လို့နန္တရားပဲသိသိရတယ်နောက်ပိုင်းခုလိုဘဝင်နန္တရားတွေအပါအဝင်ဖြစ်တဲ့ကြောင့်ကျိုးဆက်ပြိဿသမုပ္ပါဒ်တွေရှုပြီးပြီဆိုတော့အဲ့မှာယုတ်တိနန္တိတစ်ဖန်ပြန်သိသိတဲ့အပိုင်းမှာတော့ဂုံစင်အောင်သိသိလို့ရသွားပြီဝိသိတိစိတ်တွေလည်းသိသိလို့ရတယ်ဝိသိနှစ်ခုတို့ရဲ့ဈာမဖြစ်ပေါ်တော့တဲ့ဒီဘဝင်မနောအကြည်နန္တရားကိုလည်းသိသိလို့ရပြီနော်ဒါကြောင့်ရှင်ဘာများစွာထက်ခါထက်ခါတော့လေ့ကျင့်ပေးရပါတယ်သို့တော်လည်းချွင်းချက်တော့ရှိပါတယ်တချို့ယောဂီတွေမှာဒီကြောင့်ကျိုးဆက်ပြိစ္ဆာသမုပ္ပါဒ်သဘောတရားဒီကိုလှမ်းပြီးအရှုခိုင်းရင်ထင့်နေရောရှုလို့မရဘူးမရရင်တော့အဲ့ဒီလိုယောဂီမျိုးကြရင်တော့လက္ခဏာရတပိစ္ဆုပ္ပါဒ်ပရဒဏ်ရှုခဲ့ဖို့အရင်ကြိုတင်သင်ရတယ်အဲ့ဒီလိုသင်တဲ့အပိုင်းမှာတော့အတိတ်အကြောင်းနေနဲ့ဆက်ဆက်နေတဲ့အပိုင်းတွေကိုတော့ခြံလှပ်ပြီးထားခဲ့ရတယ်နောက်မှတစ်ပတ်ပြန်လျှော့ပြန်ပြီးတော့သူ့ကိုအရှုခိုင်းရတယ်ဒါကြောင့်သူကတော့နှစ်ထပ်ကွန်းလက္ခဏာရတ္တရှိဝမဲ့ပုဂ္ဂိုလ်အမျိုးသားထဲမှာပါသွားပြီ။ကဲလက္ခဏာရတ္တပိစုပ္ပန်ဗရဒ္ဓအပြင်ရှိဝမဲ့ဆိုတာကဘယ်မှာညွှန်ကြားထားပါလဲလို့ဒီလိုတော့မေးစရာရှိပါတယ်နော်။အဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့မဟာသီဗရဏသုတ်တံမှာပဲမြတ်စွာဘုရားကဓမ္မနုပါဒနာဘိုင်းမှာခန္ဓာပပ္ပါဆိုပြီးအပိုင်းကြီးတစ်ခုထည့်သွင်းပြီးဟောတာပါတယ်နော်။ကာယနုပါဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာသတိပဋ္ဌာန်ကာယ ानुभव သနာတိပ္ပံမှာလာတဲ့ဥတီထားတဲ့ယုတ်တရားဝေဒနာ ानुभव သနာတိပ္ပံမှာဥတီထားတဲ့ဝေဒနာစိတ်တ ानुभव သနာတိပ္ပံမှာဥတီထားတဲ့အတိစိတ်ဓမ္မ ानुभव သနာတိပ္ပံဘိုင်းမှာဥတည်ထားတဲ့ဖတ်တာဥဆောင်နေတဲ့စိတ္တိတ်သင်္ခါရတရားစုနော်အဲ့ဒီယုတ်ကဝေဒနာရဲ့စိတ်တရဲ့ဓမ္မရဲ့လို့ခေါ်ဆိုအပ်တဲ့ဒီပရမတ္ထဓာတ်တွေကို၅ဘုံပုံပြီးတော့ဝိပဿနာရှုဘဘုံစနစ်ကိုဓမ္မ ानुभव သနာတိပ္ပံဘိုင်းမှာခန္ဓာပပဆိုတဲ့အမည်နဲ့မြတ်စွာဘုရားဟောထားပါတယ်နော်အဲ့ဒီဟောတာဘုံပါဠိတော်လေးကဣတိရူပံဣတိရူပတသမုဒ္ဒယောဣတိရူပတအဋ္ဌင်္ဂမောဣတိဝေဒနာဣတိဝေဒနာယသမုဒ္ဒယောဣတိဝေဒနာယအဋ္ဌင်္ဂမောဣတိသင်္ညာဣတိသင်္ညာယသမုဒ္ဒယောဣတိသင်္ညာယအဋ္ဌင်္ဂမောဣတိသင်္ခါရဣတိသင်္ခါရဏသမုဒ္ဒယောဣတိသင်္ခါရဏအဋ္ဌင်္ဂမောဣတိဝိညာဏဣတိဝိညာဏတသမုဒ္ဒယောဣတိဝိညာဏတအဋ္ဌင်္ဂမောဒီလိုသိအောင်ရှုဖို့ဘုရားညွှန်ကြားထားတယ်အဲ့ဒီညွှန်ကြားတဲ့အထက်မှာဣတိရူပံဣတိဝေဒနာဣတိသင်္ညာဣတိသင်္ခါရဣတိဝိညာဏံဆိုပြီးတော့ဒီလိုပုဂ္ဂလိတွေခန့်ထားတယ်။ဤကယုတ်ဤကဝေဒနာဤကသင်္ညာဤကသင်္ခါရဤကဝိညာဉ်ဒီလိုသိအောင်ရှုဖို့ပထမဆင့်ညွှန်ကြားထားတယ်။ဤကယုတ်လို့သိတာဘယ်လိုရှုတာဘယ်လိုသိတာမျိုးကိုဤကယုတ်တရားလို့သိအောင်ရှုရမှာလဲလို့ဒီမေကွန်းပေါ်လာတယ်။အဲ့ဒီမေကွန်းကိုအထက်ကရာများကဖွင့်ဆိုထားပါတယ်နော်။ဒီကနေကမဟာဝက်ကအထက်ခရာဒီကနိကအထက်ခရာ၃ညရှိတဲ့နေ့ကဒုတိယမြောက်ကျမ်းပဲနော်စာမျက်နှာ53မှာဖွင့်ဆိုထားပါတယ်ဘယ်လိုဖွင့်ဆိုထားလဲ
Tata iti rubandi ida ruba itaka ruba ido oda ruba natiti ruba nantaba winsewa Budu baraya vedesa adinga dawa Lekana rata visu prana pratana vatina anavadita ruba brigho hudo Iti ruba ika yodhya surara Yohudi imya tati imya laupe sita dite abono masivu sopiro Yodoya phobhyanye ruba nantaba wakulaka Budiyo ubadayo sati apya gwebhyan nede Yodigo, Lakana Rada, Bisubra, Brata, Api, Adjo, Adjamashi, Gonzi, or Daisy Bogo, Yasuavia, Hojara, Mujim Fide, Dilucenta. Tanja, Payaji, Idi Ruban Sude, Zagalo, Iga Yolo, Dia Mesraga, Yodigo, Pudyogo, Ubada Yogo, Gongongo, Lakana Rada, Bisubra, Brata, Api, Dia Melo, Dilucilu, John Chini, no? Idi Rubada, the Muria, Idi Rubada, Atingo Mogara, Gonaga, the Muria, the Manubadi, we are the Manubadi, eh? At Durube. Tanya, you dig a lacana at the visit of a brother after the young shoe. Would nothing in Yadinkara when you need Jarago, Pelu Hole? Idi, would not the Adi do be a young Werena in the Gawerena, Ido Oda, Werena Natti, a Yandina, Ime, Dinkara, Ida Winana, in the Gawinana, Ido Oda, Winana Natti, would he that is Zarana, a bit Dinkarana, with Zarana, the Bawan Seva, Duca di Rubadin, Yadi, Padadi, Sago Winana, di Bedinza, Adinka Dawa. Lakana rada bisu brana brada na wadina na wadita wurna dinya dinkara winyana brigo ho ho do Dilo point habiyane Bhabiyo de le Iga wurna iga dinya iga Dinkara iga winyin sura hale Di wurna dinya dinkara winyin do ye Kobain dabawa lakana adi dine de kwa You were not in the Karadima, Gwebia needed. We're not a mum, you were not chum, you know. We're not chum, you know, Ragaro. We're not gum, you know, Duka, we're not, Duka, we're not Domina, we're not Domina, we're not Ubaka, we're not Sadiq, Dilubia. Then Yajara, Ruba, then Yada, then Yaganda, then Yarada, then Yafodava, then Yatama, then Yasadiq, Yar. Edilubia needed. We're not a mum, you. Pada amyobyo, dinya amyobyo Sanku winyin toda, winyin gana, winyin ziwa, winyin gaya, winyin mano, winyin sada, winyin amyobyo Eri amyobyo deko, lakana rata, visubra, brata, apyin Ajwe ajam mashi, nama dita lo, pointa bara, no? Ajwe ajam mashi, gongzi on desi boya, adwa miyaswa bia khojaro, mujim chide lo, dilo, tegra miyaka, shintare Eri shine abayma, yoga gale delong lo, namba gale delong lo, shiwa me lo, biwara, houdra, mohu Yomale, Anawa deda, Ruba Brigo Hudo. Namanjarole, Anawa deda, Wurina Dinadinkara, Winana Brigo Hudo. Yomale, a joint jamashi, Gonzi on Dizibo. Yes, of your hore. Wurina Dinadinkara, Winini Male, a joint jamashi, Gonzi on Mess, Lakana Rada, Bizogra, Brata, Abbe, Dizibo, Honey, the deliver pointer. Pointer at Chinganjaro, a joint jamashi, Gonzi on Diziame, so you know, Uzino, Yonas, but shoot up Malula. လူနေပြီယုတ်ကနှစ်ဆက်ရှိပါရှိတယ်အဲ့တော့ယုတ်တို့မိဒီမှာကလအနေနဲ့ဖြစ်တော့ကလကိုဓာခွဲဓာဖို့ကမလိုဘူးလားလိုနေပြီကလကိုဓာခွဲနေမှာယုတ်နှစ်ဆက်ရှိပါကလည်းစုံကြီးအောင်ရှုလို့ရမယ်ရမှာဖြစ်တဲ့အတွက်ယောဂီသူတော်ကောင်းကဒီလက္ခဏာရတ္တမစ္ဆုပရံပရထာနီအဖြစ်ယုတ်တွေကိုရှုတော်မယ်ဆိုလို့ရှိရင်ပထမဓာခွဲရတယ်နာနေကိုရှုတော်မယ်ဆိုလို့ရှိရင်လည်းပထမနံကလကို